在巧克力或者那个头脑都没有可能在冰谷里。不如黑曼呢从路上冷干了来到拉啤酒的夜。那他的身体可能是拿外地人买了那些古夜。身体内压力然后来到外面的交流一样的。因为那个时间你打字的话对我把所有的定义。他的那些苗生意简单的他妈不知道的。第二个去给第二个人的第二个为了有第二个表第二个面度。第二个当我唱的戏讲的都是我们是王生意简单不能的。他妈的那第二个路阿姆达达那面对方的路我已经来我家很多。比如说我们的人都能让比如说你给我也都会但有的你给但可能我把但有把你的唱给他给我的但有这让我把他的我就都想这样的你们都还没被你的阿姑不想自己都还没被逼迫家那家呀这样的你的工作里面算别人迫家的不给的这样အဖြစ်ပြီးခေါ်ကြတော်မူခဲ့တဲ့တရားအလုံးကျေးဇူးများအလုံးအကျိုးကျေးဇူးကြီးတန်ဖိုးလေးကြီးဒီတရားတော်မှာကျေးဇူးများကျေးဇူးကြီးတန်ဖိုးကြီးတာမဟုတ်ပါဘူး။ဘုရားရှင်ကိုယ်တော်မြတ်ဒီခေါ်တော်မူခဲ့တဲ့စကားတော်ဒီစကားတော်တိုင်းတရားတော်တိုင်းတရားတော်တိုင်းအလုံးကျေးဇူးများကျေးဇူးကြီးတန်ဖိုးကြီးတာဖြစ်နေတော်ကြောင်းတန်ခါတော်မြတ်အပေါင်းအရှင်ဆုံးနေတာလေဒီတရားတော်ဒီကိုမပြောင်းမပြတ်အောင်ထိမ့်သိမ့်ရက်ဆောင်နေပုံနေတော်ကြောင်းတရားတော်ကိုမဟုတ်သည်မိမနာသည်မိမတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစဉ်ရသုံးလောကထောက်တာတပ်ပြန်သူဘုရားရှင်ကိုယ်တော်မြတ်ကြည်အားဘုရားတက်ဘုရားတရားတန်ခါရတနာမြတ်သုံးပါးတို့ရဲ့ကုလောကျေးဇူးတော်တွေကိုအာယုံပြုပြီးတော့ဟောသူနာသူပရိသတ်ဘောင်သူတော်ကောင်းတို့ကနမောတတအစာချီတဲ့မဟာဗလာမဘုရားရှင်ရှိခိုးကြည်နဲ့ဘုရားရှင်ကိုယ်တော်မြတ်ကြည်အားယုတိလေးမြတ်စွာသုံးချိန်သုံးကောင်းလက်တော့ချီးမို့ရှိခိုးလိုက်ကြပါအောင်ဆိုနမောတတ္တဘဂဝါတောဘဂဝါတောအနန္တံဘုရားနမောတတ္တဘဂဝါတောဘဂဝါတောအနန္တံဘုရားနမောတတ္တဘဂဝါကိန္တုဝတ္ထုမနုဿာနံကိန္တုဒ္ဓပရမောတခာကိန္တုဘုဒ္ဓဥပစီဝန္တိရေပါဏပထဝိတိတံအခါတော်ဘုရားရှင်ကိုရောမြတ်ကြီးတဝတိပြေမူစီတော်ကြောင်းတော်မှာတရင်သုံးတော်ပူခဲ့ခါညပြမာလေးရောက်လာပြီးမေးလာပေါ့အနံကိုဘုရားရှင်ကိုရောမြတ်ကြီးကဖြေပြီးဖြစ်ရကုရမေဒီကတရားရည်ရည်ငယ်စီတိုက်တွေးအလုံးတိတော်မူတဲ့အတိုင်းလေးသိချင်းနဲ့ကဘာတသိဘဝပေါင်းများစွာကဘာပေါင်းများစွာပါရမီတိုင်းဖြည့်ကျင်တော်မူခဲ့45ဝကာလပန်းလုံး45နှစ်ပါပဲပါရမီဖြည့်နိုင်တဲ့ချိန်ကြီးဟောပေါ်ညွန်ပြဆိုဆုံးမလာတာကနှစ်လူလူတည်း45နှစ်ပန်းလုံး45ဝကာလပန်းလုံးအာမနီအနာမနီပဲနဲ့တရားဓမ္မတွေကိုဟောပေးတကယ်တမ်းကျတော့လောဘနဲ့ယူနေကြတဲ့ပုဂ္ဂိုလ်တွေဒေါသနဲ့ယူနေကြတဲ့ပုဂ္ဂိုလ်တွေမောဟနဲ့ယူနေကြတဲ့ပုဂ္ဂိုလ်တွေကိုအုံမတကအယူပုထုဇဉ်ဘဝကလွတ်မြောက်ပြီးတော့နိဗ္ဗာန်ရောက်အောင်ဟောပြီးနိဗ္ဗာန်ရောက်အောင်ဟောပြီးလားအဲ့ဒါလို့ဟောပြီးတဲ့အခါမှာမနေ့မှပိုင်းမှလည်းတရားပွဲရှိတယ်နေ့နဲ့ပိုင်းမှလည်းတရားပွဲရှိတယ်အညနေမှလည်းတရားပွဲရှိတယ်စည်းစံမှလည်းတရားပွဲရှိတယ်ညီကူရမယ်တရားပွဲရှိတယ်။အဲတကောင်ရရောက်လာတော့လူတွေကိုမဟောတော့ရှင်နေယဟန်နေယဟန်မျိုးသားတွေယဟန်မျိုးသမီးတွေဥပဒကဥပဒိကမာတွေလူတွေဆိုတာနားကုန်လား။ညတန်းကောင်ရအချိန်ကျမှဘုရားရှင်ကိုယ်တော်ညကြီးထ
ချမ်းမတ်ကိုတိတူရင်းနဲ့လာမေးကြတဲ့နတ်သားတွေရှိနတ်ပြမားတွေပေါ့မိမိတရားသိခြင်းနဲ့မသိလို့လာမေးတာလည်းမသိတဲ့အလျောက်ဖြေပေးရတာရှိတချို့ကလည်းကိုသိတော့သိထားတယ်ကိုသိထားတာဟာမှန်လားမှန်လားမသိလို့လာမေးတာတွေလည်းရှိအဲ့တချို့ကြတော့လေသူကသူတို့ကပုံသိတယ်လို့လို့ဘာလို့လို့နဲ့လာမေးအဲ့ဒီကြမှာပြန်ရှင်းကိုတော်မြတ်ကြီးကရှင်းပြတာလည်းရှိအခုဒီတရားတော်မြတ်ကနတ်သားတော်ဥဆောင်ပြီးလာမေးတယ်တကယ်မသိလို့ကိုလာမေးတာပါကိဉ္သူဝတ္ထုမနုဿာဏံကိဉ္သူတပရမောတ္ထံကိဉ္သူဗုဒ္ဓဥပ္ပစီဝံတိယေပါဏံပထဝိတိတံမိဂုံတုံကိကိဉ္သူဝတ္ထုမနုဿာဏံမနုဿာဏံလူတို့ဤလူတို့တွင်ကိဉ္သူဝတ္ထုလူတွေထဲမှာဘု து အာကူရမလဲဘု து မိယံမလဲတို့ဘု து အာကူရမလဲလို့မေးတယ်မိဂုံနံပါတ်1ကလူတွေထဲမှာဘု து အာကူရမလဲတန်တချက်ဒါစက်ကကောင်းတယ်နည်းနည်းလေးလျှော့ပြီလူတွေထဲမှာဘု து အာကူရမလဲတဲ့နောက်နံပါတ်2ကျတော့ကိဉ္သူရပရမောတ္တကငြိယွေလက်ကြီးအတိတိလူတိုင်းမှာအပေါင်းအသင်းရှိတာပဲတဲ့အပေါင်းအသင်းမိတ်ဆွေတွေထဲမှာဘု து အာကူရမလဲအမောင်းတဲ့မိတ်ဆွေတွေလူတိုင်းတော့အကူတော့မရဘူး။အမောင်းတဲ့မိတ်ဆွေတွေလည်းမဘုသူ့အကူပါမလဲ။ဘုသူ့အကူတော့အကောင်းဆုံးလေပေါ့။ကိဉ္သူဘုရားဥပ္ပစီဝံဒီရေပါဏပထဝီတိတာ။ပါဏလို့ခေါ်တဲ့အသက်ရှူသွင်းရှူထုတ်လုပ်နေကြတဲ့မြေကြီးပေါ်မှာရှိသမျှအားလုံးပါ။အဲဒီနေရာမှာတော့ပြောလိုက်ချင်တာပါဏဆိုတာရှူသွင်းရှူထုတ်အသက်ရှူသွင်းအသက်ရှူထုတ်လူတန်တော်ဟာဒီတိရစ္ဆာန်တတော်ဟာဒီဆိုရင်အောက်ဆီဂျင်ရှိကာဗွန်ဒိုင်အောက်ဆိုက်ထွက်အန်တပိနေကြတော့ကာဗွန်ဒိုင်အောက်ဆိုက်ကိုရှိတယ်အောက်ဆီဂျင်ကိုထုတ်တယ်အဲ့ဒါဒီနေရာမှာပါဏအရာဟာတတော်မျိုးစုံလူလဲရတယ်တပိနေလဲရကိန္ဓုဘုရားဥပ္ပစီဝံဒီရေပဏပထဝီတိတာမြေပြင်ပေါ်မှာရှိနေကြတဲ့တပိနေရောတရှိတတော်ဟာရောအာလုံးအသက်ရှူသွင်းရှူထုတ်လုပ်နေတဲ့ပုဂ္ဂိုလ်တွေဟာဘာအကူမှအသက်ဆက်ရှင်နေတယ်တဆက်ချော့ပြီးချော့ဘုံလုံးချော့ကတူတူလာလို့နေမကောင်းတဲ့သူတွေညာကြီးလေကိုတူကိုကြားတော်ပြီးတူတူချော့ကိဉ္သူဝတ္ထုမနုဿာဏံကိဉ္သူတပရမောတ္ထာချော့ကိဉ္သူဝတ္ထုမနုဿာဏံကိဉ္သူတပရမောတ္ထာကိဉ္သူဘုရားဥပ္ပစီဝံဒီရေပါဏပထဝီတိတာချာလို့ဒီနေ့ပြိတ္တတွေတန်ကြားလာတို့လာကျဲလာဟမ်ကျဲပါဘုရားကျဲချော့ကျဲချော့နားလေးတဲ့လူတယောက်မှမပါမုတ်ပြရဲ့အိမ်လေးနောက်ဆက်ဖြစ်မယ်တုံဒီဘတ်တော့ရလာတော့ဆိုကြားလာတော့ရနေတယ်ဘယ်လိုသူမရှိအောင်ကိုပိုက်တယ်လဲပြီးတော့ရှော့တယ်ကိန္တဗုဒ္ဓဥပ္ပံဇီဝံဒီရေပဏပထဝီတိတာအဝေးရမကြားတဲ့သူများလာငါကြပြီမိခွန်သုံးခုမေးတယ်လူတွေထဲမှာဘသူအားကိုးရမလဲတကယ်ဒီပေါင်းတင်နေမှာဘသူအာကူရမလဲအသက်ဆက်ရှင်ဖို့ရတယ်ဘသူအာကူရမလဲဘယ်နှမျိုးအဲ့ဒီမှာနေဘုန်းတော်ကြီးမြတ်စွာဘုရားကဖြေတော်မူပေးတယ်လူတွေနဲ့ဘသူအာကူရမလဲဒီလူအာကူဆိုတခွန်းနဲ့ပြောလိုက်တာဘုရားဖြေပြီးတဲ့အဖြေတခွန်းနဲ့ပြောလိုက်ရောမတိသေးတဲ့နံပါတ်တွေတိတော်သဘောကိုကြအဲ့ဒါတရားရတာပဲဟုတ်လားဟုတ်ကြောင်းကြောင်းတူးသွားတာကြားပါတယ်ကြားပါတယ်တော်ရင်တော်ပါဘုရားရှင်ကိုရမြတ်ကြီးကတခုံးလိုက်ပြောတယ်ကိုဖျားဖို့လိုက်တာကိုမသိလို့မေးတယ်ကိုမသိလို့မေးတယ်ဘုရားကဆိုတော့ကိုကဖြူလာမင်းလားလို့မေးတယ်ဘုရားကအဖြူဆိုကိုကဘာဖြစ်လဲဖြူလိုက်ရတော့တော့ဘာပေါ့နော်ဒါမဲ့လူဆိုတာကခက်တာတရားရင်တော့တရားရတော့တရားလေးရချင်ကြတယ်ပြောတယ်တရားရကျင်နေဆိုရင်ဖျံခုတ်တဲ့စကားတွေကမမှန်ဘူးလားမှန်ပါဘူးဗျာအဲ့ဒါတရားမဟုတ်ဘူးလားမှန်ပါဘူးဗျာဖျံဖြူတယ်ဆိုဘာလို့လိုက်လဲဖြူလိုက်တော့ဖျံမဲတယ်ဆိုရင်မဲရပါဘူးဗျာ
မွေးလိုက်ပေါ့ကြာပြီမှာပါဒုက္ခတစ္ဆာဓမ္မရတစ္ဆာနိရောဓတစ္ဆာမိဂတစ္ဆာရှိဘူးလားရှိပါဗျာတစ္ဆာလေးပါတည်တရားတည်တာပေါ့ဒုက္ခတစ္ဆာတလောကလုံးကဒုက္ခတစ္ဆာဆိုတာဆင်းရဲတယ်ပြောတာခပြည့်စုံလို့မြင်တည်းဆင်းရဲတယ်ပြောတယ်တလောကလုံးဆင်းရဲတယ်ပြောတယ်ဟုတ်ပါဦးများကိုကနည်းနည်းလေးတော့ဗာလိုက်လို့ထင်ဘုရားကဆင်းရဲတယ်ပြောတာကွာဟုတ်တယ်လို့ဆင်းရဲလို့လက်ခံလာချမ်းသာတယ်လို့ထင်တာချမ်းသာတယ်ဟမ်ဒီကဆင်းရဲတယ်လို့ဒါပေမဲ့ပတ်စံရှိလို့ရှိတာချမ်းသာတာကဆင်းရဲတာလားဟုတ်ပတ်စံရှိတာဆင်းရဲတာအဲ့ဒါပဲတရားဝဲကြရင်ဘလုံးမလဲပြောတာဘုရားကတလုံးကလုံးကဆင်းရဲတယ်ပြောတယ်ကွာဘာထင်တာဆင်းရဲချမ်းသာတယ်ထင်တာနည်းနည်းလေးတော့မရှိဘူးလားရှိပါဘူးကေကွေသဗ္ဗသင်္ခါရအနိစ္စာတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကသင်္ခါရလောကကြီးတစ်ခုလုံးကမြဲတယ်ပြောတာမမြဲဘူးပြောတာမမြဲဘူးပြောတယ်ဘုရားကမမြဲဘူးပြောတယ်ကိုယ်ကဘာထင်လဲမြဲတယ်ပြောပါတယ်ဘုရားတရားမရဟမ်ဒီလိုဘုရားမြဲတယ်ပြောတယ်ကိုယ်ကဘာထင်ဘုရားမမြဲဘူးပြောတယ်ကိုယ်ကဘာထင်လဲမြဲတယ်အဲ့ဒါတရားမရတာပဲတရားရကြဘုရားကမမြဲဘူးဆိုကိုယ်ကဘာလဲမြဲရပါဘူးလုံးနိုင်လားတပ္ပိသင်္ခါရအနိစ္စံတပ္ပိသင်္ခါရဒုက္ခသင်္ခါရလောကအကြောင်းပြီးတလုံးတလုံးဒုက္ခပဲလို့ဘုရားခေါ်တယ်ဘုရားကဆင်းရဲတယ်ပြောတယ်ကိုယ်ကဘာထင်လဲဒါအင်းဝန်နာပြောလို့ဆိုလို့ရပါတယ်နော်ကိုပြောလို့နေနေတာဘုရားကမမြဲဘူးဆိုတော့တော့သူတို့မြဲတယ်ထင်တယ်ခင်ဗျာဘုရားကဆင်းရဲတာကိုဘာထင်လဲဖယားတော်ပြောမယ်ဗဗေဓမ္မအနတ္တတိဖယားကတလောကမှာဓမ္မပုံမြပါလေအတ္တကအနတ္တအနတ္တဖယားကအနတ္တလို့ခေါ်တယ်ကိုယ်ကဘာထင်လဲအတ္တဆိုရင်အစီအပြေဖယားကဖြူဆိုရင်ဖယားကမင်းဆိုရင်နီးဆိုရင်ပြာဆိုရင်လည်းအဲ့ဒါဆိုတရားရတယ်ရရချင်းလားရရချင်းလားအခုဘုရားကိုနဲ့သားကမေးတယ်လူတွေထဲမှာဘု து အာကိုဘုရားကဘု து အာကိုဆိုပြီးတာလေဒါပဲခက်တော့ခက်တယ်တချို့ကကိုကအမင်းထင်ထားရင်ဘုရားကဒါအဖြူပါလို့ပြောကိုကဘာထင်ထားလဲအမင်းထင်ထားရင်နောက်ဆုံးဘုရားကဖြူတယ်ကိုကမေးတယ်ဆိုဘယ်သူမှအမေဒါပေမဲ့ကိုမတော့ဘုရားတော့ဘယ်မှမတော့အဲ့ကြတော့ကိုအမားကိုချက်ချင်းပြင်းနိုင်တာပြင်းနိုင်ပါဘူး။ပြင်းနိုင်မှာ။မပြင်းနိုင်ဘူးပေါ့။ပြင်းနိုင်ပါဘူး။ပြင်းနိုင်မှာမပြင်းနိုင်ဘူး။ပြင်းနိုင်ပါဘူး။ဒါတို့ပါပဲ။တချို့ကအလိုမဟုတ်ဘူး။ကိုကအမဲထင်လာတယ်ဘုရားကအဖြူလိုပြောလိုက်တယ်။အဲ့ကြတဲ့အဖြူကဘုရားလိုမလုပ်ဘူး။ဘုရားမလိုလေဖြူတော့ဖြူပါတယ်ဗျာ။ဒါပေမဲ့ဖြူတူတူလေး။ဒါလည်းဟုတ်လား။ဖယားအဖြစ်ဆိုကိုကဘာဖြစ်တာမဲရဲသေးလားမဲရဲပါဘာတူတူလေးဖြူတူတူလေးအေးဖယားကမဲကိုဘာလို့လဲမဲပေါ့အခုဖယားကမဲတော့လေကိုကအဖြူတို့ညင်းမရတော့အမဲလို့လည်းပြောမရတော့ဖယားကအမဲဆိုရင်ကိုကဘာလဲမဲတဲ့တဲ့ကောင်းတယ်ဖယားကအဖြူဆိုတော့ဖြူတူတူဖယားကအမဲဆိုတော့ဖယားကအနီးဆိုတော့နီးတီတီအောင်ဖယားကအဝါဆိုတော့အဲ့ဒီတိတိတတာတွေနဲ့ပဲတရားမရဘူး။အင်းဝင်လာမယ်အဲ့လိုတိတိတတာတွေရှိတာမရှိတာလေရှိလို့ပုထုဇဉ်ဖြစ်နေတာ။အခုတရားဝင်ဖယားဖြူဆိုရင်ဘာလုပ်လဲ။ဖြူတူတူလေးလုံးဝမလား။တေးချာလား။ဖယားမဲ။ဖယားဝါဖယားစိမ်။ဒါကပြီးတာ။အဲ့ဒါမှဆက်ခေါ်လို့ရမှာနော်ဘုရားပြောတဲ့အိမ်လက်ခံမှာလားဘုရားပါဘုရားဟောကိန္တုဝတ္ထုမနုဿနံကိန္တုရပရမောတခာကိန္တုဘုဒ္ဓဥပဇီဝံတိရေပန္နံပထဝီတိတံလောကမှာလူတွေထဲမှာဘုသူအာကိုအမလေးတဲ့ဘုရားတခုမှဖြစ်လိုက်တယ်ဗုဒ္ဓဝတ္ထုမနုဿနံကိုသားသမီးကိုအာကိုကဲဘုသူအာကိုကိုသားသမီးကိုအာကိုဘုရားဖြူဆိုဖြူမှာနော်မှန်ပါဗျာဘုရားဘုသူအာကိုလေတော့အာကိုလားဟမ်ကဲကိုသားသမီးအာကိုလားအာကိုပါဗျာ
ပြောတာအတင်းလားအကူလားပြောတယ်ဟမ်အကူပါလားပူချောင်းတို့အဖေတို့အဖေတို့ခမဲတော်ကြီးတို့ဘာဖြစ်သုံးတန်းလေးတန်းလားတန်းဟိုမမီတို့တိတဲ့အိမ်ပေါ့တိတဲ့ဆရာကြီးဘာပြောတာမှလည်းတို့အဖေကသူအသက်40ကျော်ပေါ့ကွယ်ဘလို့ပြောတာအောင်လို့နေ့တိုင်းပြောတာဘယ်သားသမီးမှအမကူဘူးတဲ့ကဲတို့ဖြစ်ပြောပါလေအသက်40ကျော်ဘယ်သားသမီးမှအမကူဘူးအမကူဘူးတဲ့နေ့တိုင်းဘယ်အောင်ကမှတော့သူကပို့ထက်တောင်းတယ်ရဲ့ဒီကုထေတမင်းနဲ့ထောင်းအောင်မောင်းမလေးလုံနိုင်ကိန်းနဲ့ရှာနိုင်ဖွေးနိုင်အမလေးပါဇက်ကနေ့တိုင်းပြောတာ40ကျော်မှာဘယ်သားသမီးမှာမဟုတ်ဘူးအမကူဘူးကိုရှိစိတ်မကောင်းဖြစ်လာချောင်းမှာပါတယ်အဓိပ္ပာယ်တရားမသိသေးပါဘူး၃နိုင်နေတာတို့အမကူဘူးလေအသက်40ကျော်မှာနေ့တိုင်းပြောတာဘယ်သားသမီးမှာအမကူဘူးအေး90ကျော်တော့နေ့တိုင်းမပြောတော့လာတိုင်းလာတိုင်းပြောတာအသက်50ကျော်လာတော့လေအသက်တော့မပြောင်းသေးဘူးဟိတ်ဘယ်သားသမီးမှအာမကူကွာတို့ခမဲတို့ရဲ့ဘောအောင်တန်းဟိတ်အောင်တန်းတို့ကဘယ်သားသမီးမှအာမကူတယ်အဲ့လိုပြောတာအင်းဝင်နေမှာရှိတယ်ရှိတယ်ဩဒီပြီးတာတို့ဖခင်အမျိုးဘောအောင်တန်းအမျိုးပြီးနေတယ်အသက်50ကျော်လာတော့လာတိုင်းပြောတာနေတိုင်းတော့ပြောတော့အဲ့ဒါ60ကျော်လာတော့300လားတခါဟေးဘယ်သားသမီးမှအာမကိုကြတယ်300လားတခါပြောတာကဘယ်လောက်ကျော်လဲ60ကျော်တယ်ဘယ်သားသမီးမှအာမကိုကြတယ်ကိုကပြောတာသားရသမီးတွေနေရာနေကြည့်စမ်းဘယ်သားသမီးမှအာမကိုဆိုဘယ်လောက်စိတ်ထဲခံစားရမလို့အေး90လေးကျော်ရောဘယ်သားသမီးမှအမကိုဘူးလို့ပြောသေးလားပြောပါဘူးဘယ်ပြောတော့မှလေးဖြတ်သွားတယ်ဘာဖြစ်တာအခုဒီလိုလေးရောကိုသားသမီးကိုအားကိုလားအဲ့ဒါပြောတော့ဘုရားကအဖြူလို့ပြောတယ်တို့ရပါလားအမင်းလေဘုရားကသားသမီးကိုအားကိုပါလို့ပြောတယ်တို့အားကိုလားအားကိုပါတယ်ဟမ်အားကိုပါတယ်ပြရတဲ့ဘာလဲငယ်တော့အကူမှလာလေးဖြတ်မှအကူရတယ်ဧကနစရလေးဖြတ်တော့မေရိုကြီးကမရှိပါဘူးလေတိသားသမီးတွေပဲမလုပ်ရတာအကူကဲလေးဖြတ်မှအကူမှလာခုကရေအကူတော့မလာတေးကြလားကိန္တုဝုဒ္ဓမနုဿာနံကိန္တုဒ္ဓပရမောတခာကိန္တုဘုဒ္ဓဥပဇီဝန္တိယေပါနပထဝီတိတံလူတွေထဲမှာဘုသူအာကိုရမှာလဲကိုသားသမီးကိုအာကိုဖះပြောတာသားသမီးကလည်း3မျိုးရှိပါသည်သားသမီးကလည်း3မျိုး3မျိုးအတိဇာတရဲ့အနုဇာတရဲ့အဝဇာတရဲ့ပါဠိလိုမပြောတော့ဘူးမြန်မာလိုပြောမယ်မိဘထက်သားတဲ့သားသမီးရဲ့မိဘနဲ့ခြေရာနဲ့နိုင်တဲ့ဓာတ်လူသားသမီးရဲ့မိဘထက်နေကြတဲ့သားသမီးရဲ့ဘယ်နှမျိုး3မျိုးပါဘုရားဘုသူအာကိုမှာမိဘတဲ့တာရတဲ့အတ္တမိအကူရပေါ့ဟုတ်လားအဲ့ဒီခုတော့ရှိတယ်ပေါ့မိဘကဘယ်သားသမီးမှအာမကိုဘူးလို့ပြောတဲ့စကားဟာကိုသားသမီးကိုမိဘထက်တာရတဲ့သားသမီးမဖြစ်အောင်လုပ်တယ်လို့ဖြစ်နေတာသဘောပေါက်လားဟဲ့နေအာမကိုပေါ့နေအာမကိုပေါ့တရားတော်ကိုပြောကြည့်ကိုသားသမီးမဟုတ်တဲ့ကိုတပည့်တော်ပြောကြည့်လို့နေအာမကိုပေါ့ကိုအာမကိုပေါ့ပြောရင်ကိုအာကိုလောက်အောင်ဒီသူလောက်ဘူးလားမလုပ်တော့ဘူးလားသားသမီးဘယ်နှမျိုးရှိသည်သုံးမျိုးရှိတယ်သားသမီးသုံးမျိုးရှိတယ်မိဘထက်သားတဲ့သားသမီးရဲ့မိဘနဲ့ဒန်းလူသားသမီးရဲ့မိဘထက်နေကြတဲ့သားသမီးရဲ့ဘယ်နှမျိုးဘယ်သားသမီးမျိုးလိုချင်သည်မိဘထက်သားနဲ့မိသားနဲ့သားသမီးလိုချင်တာပေါ့ဒါမျိုးခက်လာဘူးကိုခေတ္တလေးတွေမြန်မာရဲ့သမီးတွေများမိဘထက်သားတဲ့သားသမီးရဲ့ညံ့တဲ့သားသမီးရဲ့ဘယ်ဟာများမိဘထက်ညံ့တဲ့သားသမီးများမှာတော့ဘသူကအာမကိုလို့ဒါနဲ့ဘသူအပြည့်အာလို့မပြောဘူးလေဘသူအာကိုမှာလဲအာမကိုဒီကနေ့ပြန်ရင်နော်
မျက်နဲ့တရားဝဲနောက်ကြလို့တားရီသမီးတွေအိတ်နေမအိသေးတဲ့သွားသူနေနေလားဟဲ့မောင်မင်းကြီးတလားဟဲ့မင်းမင်းကြီးမလားနင်တို့ခုံကြီးနင်တို့ခုံမပြောလိုက်တယ်နင်တို့ဆရာတော်ပြောလိုက်တယ်နော်နင်တို့ဆရာတော်ပြောလိုက်တဲ့အတိုင်းကလုပ်ပါမလားမထိုင်ကြပါဘူးနော်ခဏရစားပြီးနင်တို့ကပြောမလားဟမ်ပြောနိုင်တယ်နော်ပြောပြောမှာလားပြောမှာလားအစမ်းပြောကြည့်ပါကိတုဝတ္ထုမနုဿနာလူတွေထဲမှာဘုသူအာကိုရမယ်ဘုသူအာကိုရမယ်ကဲအပြူကြီးတွေလူမျိုးကြီးတွေမှာသာသမီရှိတာပုံနေအပြူကြီးတွေပါလားဟဲ့အပြူကြီးတွေပါလားပါလားဆိုရင်ဘေးကူကဖြစ်နေမှာပေါ့ဘယ်အပြူကြီးကပါပါလဲပြန်မလုံးနဲ့ဒီအရသာအပြူကြီးဖြစ်တယ်ကိုကအပြူကြီးဆိုရင်အသာနေပေါ့ဘယ်ဘက်အပြူကြီးပါပါတယ်ဘယ်ရောဘယ်ကောင်းပါကဲလူမျိုးကြီးတွေပါလားအဲ့ဒါဖြစ်တဲ့လူမျိုးကြီးပေါ့အပြူကြီးလူမျိုးကြီးတွေရင်ငံမွေးတဲ့သားသမီးမရှိပေမဲ့ကိုတူတယ်ဒီမနေ့မရှိဘူးလားဟုတ်ပါရဲ့ခင်ဗျာကိုပြောတာနားလည်တယ်ဒီဒါမြင့်တေချာစဉ်းစားကြည့်ပါမိဘကဘုသူအာကိုရမှာအဖိုးဘွားကဘုသူအာကိုရမှာမိတွေကအာကိုရမှာအဖိုးဘွားကဘုသူအာကိုရမှာမိတွေကအတ္တဟိအတ္တနာထောကောဟိနာထောပရောတိယအတ္တနာဟိသုတံတေနာနာထံလပတိတုံလမအတ္တဟိအတ္တနာထောကြားဘူးတယ်မလားဘုသူအာကိုရမှာဩအခုဒီမှာတန်တမီအာကိုလို့မိမ့်မြန်နေခုမှကြတော့မိမိကိုယ်ကိုအာကိုလို့ပြောပြတယ်တကယ်တမ်းကျတော့တန်တမီအာကိုရာနဲ့မိမိအာကိုရာကိုညံနဲ့ရှည်ကြည့်ပါတန်တမီအာကိုရာထမင်းတစ်လုံးအတွက်လားရေလေးတစ်မုတ်အတွက်လားထမင်းမငတ်ဖို့ရန်ကိုယ်ကံရှိပါသည်ရေမငတ်ဖို့ရန်လည်းကိုယ်ကံရှိပါသည်ဟုတ်လားကျမ်းမှာချမ်းသာဖို့ရန်အတွက်ကိုယ်ကုသိုလ်ကံရှိရင်ကိုယ်ကုသိုလ်ကံနဲ့အာကိုရာမှာပေါ့အခုတန်တမီအာကိုရယ်ဆိုတာခမစ်တဆုပ်ရေတမုတ်အတွက်အာကိုရာမဟုတ်မျိုးရိုးဂုံတိတ်ခါအတွက်အာကိုရာဘယ်လိုလဲအာကိုရာမျိုးရိုးဂုံတိတ်ခါဆိုတာတွေ့ကြည့်လေဘိုးတွေဘွားတွေလက်ထက်တုန်းကချမ်းသာလိုက်တာဘုရားတော်ကကြောင်းတာဟိအဖိုးအဖွားလက်ထက်ကြနည်းနည်းယော့လာပြီတန်တမီလက်ထက်ကြတော့တော်တော်ဆင်းရဲလာပြီဖယံတရားနဲ့ဝါဒနာမှာပါတော့အမေအဖေလက်ထက်ကြတော့ပြက်စီးသွားပြီမျိုးရိုးပြက်စီးသွားတာလည်းမရှိဘူးလားရှိတယ်ရှိတယ်အိုးအဖိုးဖွားဘိုးတွေဘွားတွေလက်ထက်ကချမ်းသာလိုက်တာတာသမီးလက်ထက်ကြတော့မွေးနေတာလည်းအများကြီးကြည့်အေးဒီဘက်ကြည့်လို့ရပါတယ်ဟာသူများအတင်းပြောတယ်ဖြစ်နေမှာပေါ့ဖြတ်တော့လည်းဖြတ်တော့လည်းဒါညဝလည်းမလားညဝလည်းကိုဖြတ်တော့လည်းအိုးတိုက်ကလေးကအတိတ်ကလေးတစ်ချက်ချုပ်ကလေးအဟောင်းကိုပဲဆေးတွေတုံတာနဲ့ကြောက်ကြရီကြတဲ့အဟောင်းကိုပဲတက်တက်လူနေဖြစ်ဟိုပဲအဟောင်းကြတော့ဗာဖြစ်တယ်အာရင်ကြီးတွေတက်လို့မဲသဲလို့တန်ပန်းတွေကလည်းတန်ကြီးတွေတက်လို့အိုးဆေးကလည်းမတက်မလွင်ညစ်ပတ်ဒီဘက်ကတော့တက်တယ်တိုက်နှခုကြည့်ဘဲတိုက်ဘဲအိမ်ကသာသမီနေပါတယ်တိတာတယ်ဟုတ်တယ်မလားသာသမီတွေနေမှာမြေတွေမြေတွေနေမှာအိမ်ကအသိဖြစ်မလာဘူးလားသားသမီးကမလိမ္မာမိကမလိမ္မာရင်အိမ်ကဟောင်းတဲ့ဟောင်းသွားတယ်ထမင်းတစ်လုံးအတွက်ပြောတာမဟုတ်ဘူးရေတမုတ်အတွက်ပြောတာမဟုတ်ဘူးသားသမီးအတွက်သားသမီးကိုအာကိုဆိုတာဒီဘာအတွက်ပြောတာမျိုးရုံဂုံတိတ်ခါဖယားကကျောင်းတော်ဆိုတဲ့မျိုးရုံဂုံတိတ်ခါတထေးတကြွယ်ဆိုတဲ့မျိုးရုံဂုံတိတ်ခါအဲ့ဒါဒီမပြောင်းမပြက်အောင်သားသမီးအာကိုရတာဒီမှာလည်းရှိပါလေတချို့တော့လာပြီးတော့ဒီမျိုးပေါ်အခြေချတဲ့သူတွေဘိုးတွေဘွားတွေတို့ကစာမတပင်မတဒီနဲ့ကွဘိုးတွေဘွားတွေတို့ကစာမတပင်မတအဖိုးဘွားတွေတို့ကဒေတာအောင်လောက်ဟောအဖေအမေလက်ထက်ကြတော့ဟောဘွဲတွေပါလေရတာသမီးတွေဘွဲကြတော့ဟာတော်တော်ဘွဲတွေပါလေရလို့ဟောရန်ကုန်မြို့ကြီးရောက်စီးပွားတွေဖြစ်နေကြတာတွေလည်းမရှိမှန်းရှိလားဘသူဝေးဘသူမြေးကတော့တော်လိုက်တယ်လို့ရွာမှာပြောတယ်ဘသူသားသမီးကတော့တော်လိုက်တယ်လို့ရွာမှာပြောတယ်ထမင်းတလုံးရေတမုတ်အတွက်တော့သာသမီအာကိုခိုင်းတာမဟုတ်ဘာအတွက်ဂုံတိတ်ခါရိုးရိုးဂုံတိတ်ခါတော့သဘောပေါက်လားမသိဘူးထမင်းကဘုဒ္ဓကံနဲ့စားမှာ
ရေကဘယ်သူကဏ္ဍတော့ဘုရားထမင်းတလုံးရေတမို့အတွက်အာဟုရာဟုဘုမသူတို့တွေကိုထမင်းတလုံးအတွက်အာဟုစီယာမလို့အဝတ်တထည်အတွက်လည်းအာဟုစီယာဘုမကျော်လေးဖြာတရားစာအတွက်လည်းအာဟုစီယာမလို့ကိုယ်ကံကိုယ်ပါတယ်သဘောပေါက်လားမသိဘူးပြောလို့ကပြောတာကကိုသားလေးဘလောက်နေမှာလေမှာကိုသမီးလေးဘလောက်နေမှာလေမှာအေးကိုကဟေးသားအိမ်လိုက်ပြီးတော့နေမယ်ဆိုအောင်တော့ထမင်းတလုံးစားရဖို့အတွက်ကိုယ်ကံမပါဘူးဆိုရင်တော့သားဘယ်တော့လိမ်မလိမ်မကိုသားအိမ်ကိုတက်နေအောင်တော့ဘယ်သူနဲ့နာချီစားရလဲဟောအဲ့လိုလားကိုသမီးလေးဘယ်တော့လိမ်မလိမ်မအမေရဲ့လာပါအဖေရဲ့လာပါအိမ်ဦးခန့်မှာအမလေးဖယားလို့ဖယားတဆူကိုတော်တော်လို့ကိုယ်ဝယ်ဝါရဲ့လို့ဘယ်တော့ပြောကိုသမီးဘယ်တော့လိမ်မလိမ်မလေကိုယ်ကံမပါဘူးသူမျက်နှာကြီးကဘုရုတ်တန်နားထောင်ပါဟုတ်လားတမက်ကအတန်ကျေတယ်ပေါ့ဟုတ်လားအင်းဝါကအတန်ကျေတယ်တမက်တွေရှိတယ်ပေါ့နှမျိုးပါအာကိုလာကကုကံကိုအာကိုရတာတပိုင်းမျိုးရုံတုံတိတ်ခါအတွက်ဘယ်သူအာကိုမှာသာသမီအာကိုမှာနော်ကဲအဖြေအရှိပြီဘယ်သူအာကိုမှာသာသမီအာကိုဘုရားရှင်တို့မြတ်ဒီဟောတော်မူတဲ့တရားတိုင်းတရားတိုင်းဒီနိဂံကြောင့်ကြောင်းရာဂတွေကင်းဖို့ဒေါသတွေကင်းဖို့မောဟတွေကင်းဖို့တရားဟောတော်မူခဲ့သည်ဟုတ်လားအရှင်ပြသာသမိအာကိုရာနဲ့ဘယ်လိုနိဗ္ဗာန်ရောက်မလဲဟေးမျိုးရုံကုန်တိတ်ခတိုးတက်ဖို့ရန်အတွက်သာသမိအာကိုရာလေဧဝန္တံပမပုံမီထိုနိတာလည်းရင်မိဘတွေကသာသမိအာကိုတို့အဖိုးအဖွားတွေကမျိုးကိုအာကိုတို့ဘိုးတွေဘွားတွေကမြစ်တွေကိုအာကိုတို့ဆရာတွေကလည်းတပည့်ကိုအားကောင်းလူကြီးတွေကလည်းဘယ်သူအားကောင်းအခုလူကြီးတွေနောက်မှာကအခုဆွမ်းအောင်တင်းမှာလူငယ်တွေပါရင်လားပါပါပါလားပါလားလူကြီးတွေဒီပဲဆိုနောက်ထပ်ဒီဆွမ်းအောင်တင်းရှိအောင်မလားဘယ်သူအားကောင်းမှာလူငယ်တွေကလူကြီးတွေကိုလေးစားလူကြီးတွေကလူငယ်တွေကိုအားကိုတဘောပေါက်ပါလိမ့်တယ်တပည့်အုပ်ချုပ်မင်းလုပ်တဲ့ပုံစံတွေကလည်းမိဘဖြစ်နေရင်ဘုသူအာကိုအမသာသမိနောင်လာနောင်တလူငယ်တွေအာကိုအမပဲအဲ့ဒါလို့အာမကိုကတော့ဘယ်လိုမှမတိုးတဲ့ဘူးညင်သွားတယ်မဟုတ်တော့လားဟုတ်ပါရဲ့ဟမ်ဆေးဝင်လာမသိလို့တရားဖို့ရတယ်သူတို့ညင်သွားဘောင်းတန်ပြောတာကြားဘူးလားအသက်40ကျော်တော့နေ့တိုင်းနေ့တိုင်းပါတယ်ပဲသာသမီးမှာအာကိုလို့ဆိုကြရဲကသာသမီးကအာကိုတိုက်အောင်မနေတော့ဘူးလားဘာလေးနဲ့အရေးကြီးတာလဲပါဇဂရီဒါအရေးကြီးတာနော်တကယ်ပါဇဂရီကပြောလို့ဆိုစိတ်တည်းရပါပါရင်ကောင်းတော့ဘောငါသားအာကိုရမယ်ငါသမီးအာကိုရမယ်ငါတို့နိုင်ငံမှာလည်းငါတို့လူငယ်တွေကိုအာကိုရမယ်ငါတို့ရက်ွက်ထဲမှာလည်းငါတို့လူငယ်တွေကိုရက်ွက်လူကြီးဆိုတာရက်ွက်မှာရှိတဲ့လူငယ်ဟာကိုသားသမီးကြီးပဲဟုတ်တယ်မလားဆွမ်းအောင်တဲ့မှာလူကြီးလုံနေတဲ့သူတွေကရွက်ွက်ထဲကလူတွေအကုန်လုံးကကိုယ်သားသမီးကြီးပဲဟုတ်ပါဗျာသူတို့အာကိုမှနောင်ရှိမှာပေါ့ဟုတ်ပါဗျာဒါအပြင်းဉာဏ်နဲ့စဉ်းစားလိုက်စမ်းမှရှေ့ရှေ့မိဘတွေထက်နောက်နောက်သားသမီးကညံ့ရမှာလားတော်ရမှာလားဟုတ်ပါဗျာကုန်သိခံတော့ဟုတ်လားဘုရားရှင်ကိုယ်တော်မြတ်ဒီအလောင်းတော်ပါရမီဖြည့်စဉ်လုံးကသူ့မိသားရှင်သေးလေးဘဝကစပါရမီဖြည့်ခဲ့ပါသည်သူမိတာရှင်သိဘဝကလည်းပါရမီဖြည့်ခဲ့သည်မဟောတနာဘဝကလည်းပါရမီဖြည့်ခဲ့သည်ဝတ္တန္တရမင်းကြီးဘဝကလည်းပါရမီဖြည့်ခဲ့သည်နောက်ဆုံးသိက္ကတမင်းသားဘဝတိုင်အောင်ဘဝတည်မမြအောင်လည်းမြအောင်လားရှေ့ရှေ့ဖယံလောင်းဘဝနဲ့နောက်နောက်ဖယံလောင်းဘဝနောက်နောက်ဖယံလောင်းဘဝနဲ့နောက်နောက်ဖယံလောင်းဘဝဖယံလောင်းဘဝတွေကိုကြည်လိုက်ရင်ရှေ့ရှေ့ဘဝနဲ့နောက်နောက်ဘဝဘယ်ဘဝကပိုကောင်းလာတာဘယ်ဘဝကပိုပြီးပါရမီပြည့်လာတာရှိရှိဘဝနဲ့ဖျံလောင်းတူတူပဲနော်ရှိရှိဘဝနဲ့နောက်နောက်ဘဝနောက်နောက်ဘဝကောင်းမှဘာဖြစ်မှာဖျားဖြစ်မှာပေါ့နောက်နောက်ဘဝကမကောင်းမှုနေကြပွားရင်ဖျားမဖြစ်တော့ဘူးနော်မြင်လားတိုင်းပြည်ကြီးကောင်းချင်လို့ရှိရှိရှိလူတွေတဲ့နောက်နောက်လူတွေကကောင်းရမှာနော်ဟုတ်လားရှိကလူကောင်းနေဆိုရင်သူ့ထက်ကိုပိုကောင်းအောင်ပါဧဝံတံပမပုံမီထိုနိအတုသာနိနိဗ္ဗာန်ရောက်ခြင်းနဲ့ဆိုရင်
ဟောတော့နဲ့တဲ့ပုံစံတွေမှာစိတ်မရှိဘူးလားရှိပါရှင်းရှင်းစိတ်တွေကောင်းတဲ့စိတ်တွေဖြစ်ပေါ်ကြနိုင်တယ်မကောင်းတဲ့စိတ်လည်းဖြစ်ပေါ်ကြတယ်မကောက်ကူမသိဘူးလားသိလားသိတယ်မနေ့ကစိတ်ထက်ဒီနေ့စိတ်ကပိုကောင်းရမယ်ပြီးခဲ့တဲ့လကစိတ်ထက်ဒီလစိတ်ကပိုကောင်းရမယ်မနေ့ကစိတ်ထက်ဒီစိတ်ကလေးကပိုကောင်းစောစောကစိတ်ထက်အခုဖြစ်တဲ့စိတ်ကလေးကပိုကောင်းရမယ်အဲ့ဒါတရားအထုတ်တဲ့ပြီးလေကိုယ်ကိုယ်တော့ကုသိုလ်အကုသိုလ်မသိဘူးလားကိုယ်စိတ်ကလေးကောင်းလားမကောင်းလားမသိဘူးလားငယ်တုန်းကစိတ်နဲ့ခုစိတ်တူသေးလားပိုကောင်းလားမလားပိုဆိုးသွားမှာပိုကောင်းလားအဲ့ဒါပဲတရားအထုတ်တာမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်တွေပင်ပြောင်းအောင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးသားကုသိုလ်တွေစားတဲ့တဘောတို့အောင်ကြိုးစားတဲ့လုံလောက်ဝိရိယအရေးကြီးတာတနည်းပြောပါဆိုရင်ရှိလူတဲ့နောက်ဒီကောင်းအောင်ဖြစ်တယ်လို့ရှိစိတ်တဲ့နောက်စိတ်ဟုတ်ပါဘူးကကျင့်တတ်ပါလားကိုယ်ကိုသိတယ်မို့လားခုတရားဝတ်တရားနာနေတော့တရားမနာခင်ကစိတ်နဲ့ခုစိတ်ပုံမကောင်းလားကောင်းလားဟောတရားဝတ်ရတယ်ပြန်သွားရောအရင်စိတ်မျိုးပြန်ဖြစ်ဘာမှမဟုတ်ဘူးဒီတရားနာပြီးကလေးကဩဟုတ်တာပေါ့ရှေ့စိတ်ထက်နောက်စိတ်ကကောင်းလာမှာငါတို့တဲ့သာသမီတွေကကောင်းလာမှာပါလားတာသမီတွေကိုအကူအမှာပါလားလို့အဲ့လိုဒီမြင်သွားဟုတ်ကဲ့တရားဝတ်ကဘယ်လိုညည်းနေတာမဖြစ်လို့ဟမ်စိတ်ဝင်စားလို့မဟုတ်တော့ပါဘူးသာသမီအာမကူခဲ့လို့ပါအခုမှမှန်မှန်သိလို့ညည်းနေတာမဟုတ်လားဟင်ပြော60ကျော်လားပြောပါရဲ့အေးအဲ့ဒါကဘုအခုမှနည်းနည်းအကူကျင်းသိပေါ်လာတာမဟုတ်လား40သမားတွေသွားပြောဒီဘယ်သူမှမလို့သူတို့ခေါ်တာမလွဲပါဘူးဖယားအဖြူဆိုဘာလုပ်လိုက်ပြောပါဘယ်မှာဆိုဘယ်နိုင်မှာလားဖြူနိုင်မှာလားနိဗ္ဗာန်ဆိုတာအဖြူဆိုဖြူလိုက်ပေါ့လောကကြီးကလောကကြီးဒုက္ခရောက်အောင်လုပ်နေတာကိလေသာတွေကမဲနေဆိုမဲလိုက်ပေါ့လူတွေကခက်တော့ခက်တာဖြူတူတူမဲတဲ့တွေကများတာအဲခုတည်းကနာပြီးတော့ဒါပထမတစ်ချက်လက်ခံတော့လားအရင်သာသမီတွေအားကိုးလားဟမ်ကိုပါသာသမီအကူအမေမနာမသိဘူးဟုတ်လားခုတော့သိပြီမလားဘသူအကူမဲလူတွေထဲမှာဘသူအကူမဲသမီးတလုံးအတွက်လားရေတမောက်အတွက်လားဘာအတွက်ရှေ့စိတ်နဲ့နောက်စိတ်ဘယ်စိတ်ကောင်းမှမင်းကျင့်တဲ့ဗလံတရားမနေ့ကတရားပွဲတဲ့ဒီနေ့တရားပွဲဒီနေ့တရားပွဲတဲ့နောက်နေ့တရားပွဲမနေ့ကအရင်ရက်ကလောင်းတဲ့ဆုံးတမဲဆုံးဟင်းတန်ငါလေးတဲ့နောက်နေ့နောက်နေ့တိုးတက်တော်တော့မကောင်းဘူးလားအဲ့ဒါအဲ့ဒါပြောတာဂိန္ဓုဝတ္ထုမနုဿာဏဂိန္ဓုဒပရမောတခံဂိန္ဓုဘူတာဥပဇီဝန္တိရေပါဏပထဝီတိတာဒုတိယမေကုမေတော့မှာတော့ဘုရားဖြေတော့မေကိုစားရုပ်ပြီးတော့မေမိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေထဲမှာဘသူအားအကူဆုံးနေပေးတာချူတူတူမဲတဲ့မလို့ကြနေတော့နော်စောစောသာသမီအကုလုံးပြောတော့ကကိုယ်စိတ်တည်းဖြစ်လာတာနဲ့ကြိုက်တာမကြိုက်ပါဘူး60တည်းမကြိုက်ဘူးအခုဒီတစ်ခါဖြေတာဖယားဖြေတဲ့အတိုင်းမကြိုက်ဘူးဆိုရင်ပြန်မလို့မဟုတ်ဘူးဆင်းလို့ကြိုးပြောထားတာဂျာနေတဲ့ပါချင်ပါမပါချင်ဘူးဟောမရမဲ့သူတော့ဘာလို့ဟောတော့မှာတော့ဖြေလိုက်ရမလားဒုတိယမေးခွန်းဒုတိယမိကုံကအပေါင်းအသင်းတွေထဲမှာဘသူအားကိုးရမလဲအပေါင်းအသင်းဆိုငယ်တုန်းကလည်းအပေါင်းအသင်းမရှိဘူးလားအွယ်ရောက်လာတော့လည်းအပေါင်းအသင်းမရှိဘူးလားအခုလည်းအပေါင်းအသင်းမရှိဘူးလားအပေါင်းအသင်းတွေများလားများအဲ့ဒီတယောက်တည်းကိုဘယ်သူ့ကိုအားကိုးရမလဲဆိုတာအကောင်းဆုံးလေးလို့မေးတာဘသူအားကိုးရအကောင်းဆုံးလေးဆိုဘုရားကဖြေတော်မူပါသည်ဖြေလိုက်ရမလားမတူဘူးဆိုရင်တော့ထပ်ပြန်မလို့ဖြေရမှာပြောတကားကြီးတွေပြောဘုရားပြောတယ်လည်းမတူဘူးဆိုထပ်ပြန်မှာနော်အမှန်တည်းဖြစ်မညာဘူးလားဂိန္ဓုဝတ္ထုမနုဿာဏဂိန္ဓုဒပရမောတခဂိန္ဓုဘုဒ္ဓဥပဇီဝန္တိရေပါဏပထဝီတိတလူတွေထဲမှာဘုသူအာကိုရမလဲသာသမိနောင်လာနောက်သာအာကိုအပေါင်းအသင်းတွေအများကြီးထဲမှာတယောက်ကိုရွေးပြီးအာကိုလိုက်စမ်းမှာဘုသူအာကိုရမလဲဆိုရင်ပရိယာစပရမောတခကိုမိမကိုအာကိုအမေအမေဆုံးပါလေဘောဖုန်ကြီးပြန်မကြွစီကြလို့ပြောတာကတကယ်ကိုမှန်တာလားမတကယ်ကိုမှန်တာလေဒီမှာအဲ့လိုဆိုတော့ဖုန်ကြီးပြန်မကြွတော့ပါဘူးတို့တက်ပြန်ကြွသွားဂျာနေတွေမှာလည်းပါနေတယ်
တပြိုဟုတ်ကလားဟိုကတော့ဟုတ်တယ်တကယ်တရားနောက်တရားဟုတ်လားရည်နေပုံတော့ဟုတ်လို့မဟုတ်ဘူးတတိယအကူအမမိမအကူဘယ်ဖို့ပြန်သွားလို့မရဘူးပေါ့ဒီခါတော့ဖြူဖြူမတည့်တော့မဟုတ်ဘူးသောတော့ဘုရားကအဖြူဆုံးတော့သူတို့သိတဲ့ဘောမကြတော့ဖြူတူတူတဲ့အခုကျတော့ဘုရားကအဖြူလို့ပြောတော့ဘလို့ဖြစ်ပြီမဖြူရဲကမဟုတ်ဘူးဖြူပွေးနေတာပဲဖြူပွေးနေတယ်ဖြစ်သွားတယ်မဟုတ်လားသောတော့ဖြူတူတူတဲ့အခုကျတော့ဖြူပွေးနေတာငယ်တော့လည်းရှိပါသည်အပေါင်းအသင်းတွေအရွယ်ရောက်တော့လည်းရှိပါသည်အိုးအခုအချိန်လည်းရှိပါသည်ဘသူအားကိုးမှာဟိုဒီဘီရပါအော်ဒီဘာတကယ်ဘယ်ဘောတယ်ကြိုက်လားအားပြီးတာပဲလို့ဆိုအော်ဒီခုနမိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေအဓိကအဖြစ်အရွယ်ရောက်တော့မများဘူးလားမများဘူးလားအဲ့ဒီထဲကနေအများကြီးတဲ့မှာတယောက်တည်းကိုယူပြီးတော့ဘလို့ယူခဲ့တာအဲ့လိုယူမပြောနဲ့ကိုကခေါင်းခေါက်ယူခဲ့တာလားခေါင်းခေါက်ခံနေရတာလားကဲပြောတယ်ဟိုခေါင်းခေါက်ခံနေရတာတကယ်ပြီးဟိုခေါင်းခေါက်ခံနေရတယ်ဟိုအဲ့လိုလားပြပြပြတော့မှနှစ်ဖူးလားနောက်စိတ်လားဒီကဘာလို့ချူတူတူမဟုတ်တော့ဘူး။ဘာဖြစ်တာလဲ။ချူထွေးလို့မဲတဲ့မဟုတ်တော့ဘူး။မဲနဲ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေထဲမှာဘသူ့ကိုအားကိုးရတာအကောင်းဆုံးလဲဆိုရင်ဇနီးမယားကိုအားကိုးရတာအကောင်းဆုံး။နတ်သားမိတာကိုနတ်သမီးပြောမှာပေါ့။နတ်သမီးမိဘယ်လိုပြောမှာလဲ။အမေခင်မညာကြတဲ့အတွက်ဘသူကအကောင်းဆုံးဇနီးမယားဇနီးမယားရဲ့အတွက်ဘသူကအပေါင်းအသင်းတွေထဲမှာအကောင်းဆုံးခင်မညာပဲဘာလို့လို့လို့ထာဝရဆရာကြီးကပြောထားတယ်ဆိုးတိုင်ပင်ကောင်းတိုင်ပင်တိုးတိုးတိတ်တိတ်တိုင်ပင်လို့ရလို့တဲ့နားလေအောင်ပြောရင်ယုံကြည်ရလို့တဲ့ပါလေယုံကြည်ရလို့မှန်တယ်နော်ဒါပြန်ဟောလိုက်လို့မတရားရဖို့တော့နေတာအဲ့ဒါဆိုမပြန်ဘူးကွယ်ကျွန်တော်တို့ရှိတဲ့တဏှာကြီးချောချောဟောလို့ရတာခုနကတော့ကြာဘာတန်မှမထွက်ဘူးခုကျတော့အမလေးတက္ကမလို့အမလေးရပါတယ်ဒီပါလေးလို့မိဘထက်သားတဲ့သားသမီးရဲ့မိဘနဲ့ဒန်းတူသားသမီးရဲ့မိဘထက်နှိမ့်ကြတဲ့သားသမီးရဲ့သားသမီးဘယ်လိုမျိုးရှိသည်ဘယ်ဟာရဖို့အရေးကြီးသည်မိဘတဲ့တန်တဲ့တန်မီးရချင်းအိုးတမလို့အာကိုပါတဲ့တမီးတို့ကိုအာကိုတယ်လို့ဒီတို့ကပြောပါအိုးတို့သားရဲ့တမီးတွေဟောကူရန်တဲ့တန်တွေကိုရှိရတယ်ခုနကရှိကြတယ်2000ကျော်လေကဒီနေ့ဒီနေ့ဆက်ချက်နေစိတ်တက်ကတော့ကြောင်းမှုကြောင်းလိုက်ဟာယောခရစ်စမတ်သူများမူးယူနေတဲ့အချိန်မှာတို့ကြောင့်1200ကတက်ကတော့ကြောင်းမှုကြောင်းလာတယ်ပြောပါရင်တားတို့တမီးတို့ကိုအားကိုးပါတယ်တားတို့တမီးတို့အားကိုးပါတယ်နိုင်ငံအတွက်လည်းရပ်ွက်ရောနိုင်ငံအတွက်ရောတားတို့တမီးတို့ကိုအားကိုးပါတယ်သာသနာအတွက်လည်းတားတို့တမီးတို့ကိုအားကိုးပါတယ်လို့သူတို့တိုင်းပြောတယ်မမှန်ဘူးလားမှန်ပါဗျာသာသမီဘယ်နှမျိုးရှိတယ်မှန်ပါဗျာတို့ထက်တောင်ကြိုးစားကြလို့ပြောပြသားတဲ့တမီးတွေကမိဘတွေနဲ့တားတမီးတွေကိုထက်တောင်မကောင်းဘူးလားမှန်ပါဗျာသာသမီက3မျိုးရှိတယ်လို့ဇနီးမယားက9မျိုးရှိပါတယ်ဘယ်လိုမျိုးရှိလဲပြောရမှာလားသိလားသိရင်မပြောတော့ဘူးလေမသိဘူးပေါ့အာကိုဇနီးမယားရှိရတာလည်းဘယ်ရဲပါမှာမသိဘူးလားမသိဘူးအဲ့တက္ကနိဗ္ဗာန်အင်္ဂုတ္တတက္ကနိဗ္ဗာန်ထဲမှာသူဇာတမျိုးတည်းအနာရဘုတ္တိကြီးရဲ့ချွေးမှနေပြည့်ရှင်ကိုယ်တော်မြတ်ကြီးထာမရောတော့အဲ့ဒီဇနီးမယားခုနှစ်မျိုးပြောတာခုနမျိုးပြောပြီးလည်းမျိုးထိုးမိတာဟဲ့သူဇာတာဟဲ့သင်ဇနီးမယားခုနမျိုးထဲမှာဘယ်မျိုးတွေပါလဲအဲ့လိုမေးတာဒါကချွေးမှသွားတာကိုသက်မဲ့သွားရင်ကြတော့ဒါပရိယာအတုဇနီးမယားပဲခေါ်တော့မှာခင်မွေးရောက်ကြဆိုရင်လည်းခုနမျိုးပဲပေါ့ဇနီးမယားခုနမျိုးရှိတယ်လို့ဟိုဘက်ကညံနေတွေးလိုက်တော့ခင်မွေးရောက်ကြလည်းခုနမျိုးရှိတယ်ခုနမျိုးမှာတင်းနဲ့နဲ့မမျောသေးဘူး3 4 6ခုံကိုပြင်ပြောမယ်
နံပါတ်3အမေနဲ့ဒူသောဇနီးမယမိခင်နဲ့ဒူသောဇနီးမယလေမရှိဘူးလားရှိတယ်အမလေးကိုခင်မွေးရောက်ပြန်ကိုနှစ်ခုလေးစမ်းလို့အရေးတကြီးနဲ့ကိုမွေးထားတဲ့သားလေးကြားအဲ့ဒါလည်းအဲ့တော့ခေါ်စရာမလိုပါဘူးသိတယ်မလားဟုတ်တယ်ကိုကဟိုလိုပဲသူတို့တော့ပဲသိမှာအမေနဲ့တွေ့တော့ဇနီးမယအမနှမနဲ့တွေ့တော့ဇနီးမယတငယ်ချင်းနဲ့တွေ့တော့အရှင်သခင်နဲ့တွေ့တော့ဇနီးမယတငယ်ချင်းနဲ့တွေ့တော့ဇနီးမယအိမ်အမှုလုပ်တပြီးမှနဲ့တွေ့တော့ဇနီးမယလို့ဘယ်နှမျိုးပြင်ပြောမလဲမိခင်နဲ့တွေ့တော့ဇနီးမယအမနှမနဲ့တွေ့တော့အရှင်သခင်နဲ့တွေ့တော့ဇနီးမယတငယ်ချင်းနဲ့တွေ့တော့ဇနီးမယအမှုလုပ်တပြီးနဲ့တွေ့တော့ဇနီးမယဘယ်နှမျိုးအိုးတချို့ကအမေမှတကယ်အမေပဲအမလေးလက်ဖြာချီပြလေးစနှစ်ခုလေးစအရေးတကြီးကြီးနဲ့နေတာကိုယ့်ရင်ကခွာလက်သားကြာမှာအဲ့လိုမျိုးပါပဲအိုးတချို့ကျတော့အမှန်တမှန်လို့ပဲမျက်နှာကြည့်ပြီးကိုပါစားမလဲမောင်လေးပါစားမလဲအဲ့လိုမျိုးကိုအမလေးရှိတယ်တချို့ဆိုအိမ်အောင်ကြပြီးကြတယ်ကိုစားကျင်တာတစ်ခါမှချင်းမစားတော့ဘူးလေကိုခင်မယောက်ကြအကိုလိုမောင်လိုသူစားကျင်တာပဲဘာလို့နေလဲချက်တွေးနေတာလေအဲ့လိုနေတယ်မရှိဘူးလားရှိတယ်ရှိတယ်မိခင်နဲ့တွေ့တော့ဇနီးမယားရဲ့အမားဒီနမားဒီနဲ့တွေ့တော့ဇနီးမယားရဲ့ဟိုဘက်ကပြောင်းပြန်ပြန်လာဦးမဟုတ်ဘူးကအမျိုးသားလေးရှိတယ်ဒီဘက်ကမိခင်နဲ့တွေ့တဲ့ဇနီးမယားရှိတယ်လို့ဟိုဘက်ကဖခင်နဲ့တွေ့တော့ဇနီးမယားမလုပ်နဲ့ခင်မယောက်ကြပေါ့ဖခင်နဲ့တွေ့တော့ခင်မယောက်ကြရဲ့အကူမောင်နဲ့တွေ့တော့ခင်မယောက်ကြရဲ့အရှင်သခင်နဲ့တွေ့တော့ခင်မယောက်ကြရဲ့တငယ်ချင်းနဲ့တွေ့တဲ့ခင်မယောက်ကြရဲ့အမှုလုပ်နဲ့တွေ့တဲ့ခင်မယောက်ကြရဲ့ဒီတိုင်းပေါ်လိုက်တော့နော်တရားခေါ်တာကတော့ဗရိယအတုံးတန်ကြီးပဲခေါ်တာပါဒါမဲ့ချွေးမလာလို့ဒီလိုခေါ်ရင်တမက်လာရင်လည်းဒီလိုခေါ်မှာပဲလို့ညံနေယူလိုက်ကြမိခင်နဲ့တူတဲ့ဇနီးမယားရဲ့အမနှမနဲ့တူတဲ့ဇနီးမယားရဲ့အရှင်သခင်နဲ့တူတဲ့ရှိတယ်နော်တချို့တခါကြီးတွေရှိတယ်နောက်ကအမိန်ပေးတယ်များပါလို့လားဟုတ်လားအဲ့လိုလားဟုတ်လားဟုတ်လားအဲ့လိုကြီးရှိလားအင်းဝမ်းနမ်းမပြောတာဟုတ်ပြီပြီးတော့ရှိအေးကလေးမတူဘူးလေမတူဘူးပေါ့ကဲဝိသကအကြောင်းမှကြီးလို့ဆိုဒီလိုပေါ့သူတို့ကတကယ်ပုံကိုကြီးတယ်ဟိုဟိုဘက်ကလည်းအနာရပိတ်တစ်သေးကြီးလေအဲ့ဒါကြတော့လေအရှင်သခင်နဲ့တူတဲ့ခင်မောင်ယောက်ဖြစ်မှာပေါ့အရှင်သခင်နဲ့တူတဲ့ဇနီးမယားခင်မောင်ယောက်ကြားရင်တငယ်ချင်းနဲ့တူတဲ့ဇနီးမယားခင်မောင်ယောက်ကြားရင်ရှိတယ်နော်ဒါတွေလေအမှုလုံနဲ့တူတဲ့တပြည့်နဲ့တူတဲ့ကျုံနဲ့တူတဲ့ဇနီးမယားရဲ့ခင်မွေးယောက်ျားရဲ့နှုတ်ကအဲ့ဒါပြောရင်စိတ်ထဲပေါ်ပေါ်လာခင်မွေးယောက်ျားနဲ့ဇနီးမယားမတူဘူးလေပုံကန်ကြီးကဟုတ်တယ်မလားတူကြောင်းလေတခါတောင်းဝင်းနဲ့လိုက်ရရတယ်တခါထီးနဲ့လိုက်ရဇနီးမယားကနှစ်ယောက်လာတယ်အမလေးကတော့ပြောဆိုပြီးတော့ထအပြန်လူတန်းပြီးထအပြန်ဇနီးမယားကအထဖဆိုင်ကအောက်ကျန်တယ်တွေးလာသူလည်းတွေးတယ်သူယောက်ျားလည်းတွေးတယ်အဲ့ဒါသူယောက်ျားလည်းတွေးသူလည်းတွေးတာပတ်စံအကြည့်ပြီးမတော်ဘူးလေတက္ကမအကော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 နဲ့ပတ်စံအကကျန်နေတာဘယ်သူကဆွဲယောက်ျားကဆွဲတာဟုတ်ကောဆွဲနေချတာပြောတာဘုံဘုံဘာဖြစ်လို့လဲဟဲ့ကောမင်းကယောက်ျားလေးဟိုကမင်းကလေးချတာဟုတ်ဘူးအကျင့်ပါနေတို့ကဲတို့လောက်တော့ရှိတယ်သူကဘေးနားမှာထောင်ထားတဲ့ထီးနဲ့ဒီရိုက်လို့ကောင်းနေထီးရငါမိမချိုင်းမှာလိုက်ရိုက်မပွားဆိုရိုက်တာပြီးရောနှောက်တက်နေတာမလုပ်ကြနဲ့ခင်မွေးယောက်ျားနဲ့ဇနီးမယားနဲ့တူမလားဘုံကံကြီးတူပါဗျာနောက်တစ်ယောက်ကတောင်ဝင်းနဲ့လိုက်ရိုက်တာပြန်ကိုမလားတော့ကတွေ့ကြည့်မိမဖလက်ကင်ပေးတယ်ကွယ်ပြောမင်းမိမဖလက်ဘာလို့ကင်နေလဲမို့သူကတပည့်တော်တဲ့အသက်ကြီးတယ်အသက်ကြီးတယ်နဲ့ဘာဆိုင်တော့မလုပ်ရဘူးနော်ကိုခင်မယောက်ျားဇနီးမယားအမျိုးသမီးတွေကလည်းခင်မယောက်ျားတွေကဖနက်ကလေးကင်ပေးရိုသေလေးစားဘာဒီကကြီးလည်းခက်တာဟိုတနေ့ကလူငယ်တွေအစည်းအဝေးလေးလို့ထွက်ပြောတယ်ယောက်ျားမိန်းမဒန်းတို့ခွေရေးပေးရပါလားလေသူကလုပ်တာအဲ့ဒါနဲ့သူကပြောလိုက်ပါတယ်ယောက်ျားနဲ့မိန်းမဒန်းတို့ခွေရေးလိုချင်ရင်ခနစ်စနေနေမလားဘောလုံးဘွေတွေပါလေရှိတာ
ေးကမ္ဘာဖလားဘောလုံးပွဲမှာမိမနဲ့ယောက်ျားအတူတူကန်ခိုင်းရမလားဒါမှမဟုတ်ပေါ်လီဘောအတူတူရိုက်ခိုင်းရမလားအေးဓာတ်တော့မရတာတိဘာတန်းတို့ကိုရေချောက်ပြောဟောတော့ကိုနမဆိုင်ဘူးတဲ့ဘောမကြိုက်ဘူးရန်တော့မတော်ဘူးမပြောတော့ဘူးကဲနောက်၅မျိုးပြီးပြီဒါတော့မပြောတော့ဘူးနော်ဘယ်နှမျိုးကြံပထမတစ်မျိုးကလူသက်တမန်းနဲ့တူတော်ဇနီးမယဘယ်ချောဆရာကောင်းလားဘာနဲ့တူဇနီးမယကလူသက်တမန်းနဲ့တူတဲ့ဝတ္တကတဲ့ဇနီးမယရှိသလိုခင်မွန်းယောက်ျားမှာပြတ်မှလည်းလူသက်တမန်းနဲ့တူတဲ့ခင်မွန်းယောက်ျားတွေလည်းရှိတာပဲနော်မရှိဘူးလားရှိပါလားဘာရဲ့မဟုတ်ဘူးမယူခင်တော့တော့အကောင်းယူပြီးမှနေ့တိုင်းနေ့တိုင်းတစ်ချက်ချက်ကိုင်းဟိုရပါစီပါစီလို့တလောတော်ရှိတာဟိုကလေးလှုပ်ချင်တယ်လို့လှုပ်ဟာတူတူသားအဲ့နေကြတယ်တောင်းတော့ပြမတည့်ဘူးတော်ပြီတောင်းတော့နန်းကြီးတဲ့ဟာမဟာမတော့ဖြစ်တယ်ဒီလောက်တော့ရှောက်ပြီးသွားတဲ့ဒီကောင်ဟာဖြစ်တာဟုတ်နေအောင်အဲ့တယောက်ကခလုတ်ခလုတ်နဲ့အဲ့နေတုန်းလေးတယောက်ကအဲ့ကြမှာတတိယအဲ့တော့ကိုအောင်အုံးနဲ့ခေါင်းအုံးကိုယူလိုက်ဟိုကလေးကြီးအိမ်တော်ဟိုကောင်းနဲ့အပါလေးပါဗာမလုံးနဲ့သင်ပေးတာမဟုတ်ဘူးသူများအသက်ကိုတတ်တာမရှိဘူးလားလူသက်သမားနဲ့တူတဲ့ခင်မွန်းယောက်ျားလူသက်သမားနဲ့တူတဲ့ဇနီးမယားဆိုတာဒီတတ်တာနှမျိုးရှိပါသည်အသက်ကိုတတ်တာရဲ့ဂုံသိက္ခာကိုတတ်တာရဲ့ဘယ်နှမျိုးဘယ်ဟာကသိုးသည်ဟောဂုံသိက္ခာတတ်တာသိုးတဲ့အသက်လည်းဖြည့်ပြီးတတ်လိုက်ပေါ့အဲ့လိုလားနှမျိုးလုံးသိုးတယ်လို့ပါတချို့ဇနီးမယားဖြစ်တဲ့ပုံကိုယ်တွေတရွာလုံးအကြောင်းအတင်းပြောလို့ဂုံသွားရင်ပြောစရာမရှိဘူးဘယ်သူအကြောင်းပြောသည်။ဟောကောင်းတယ်တို့ပါသေးတယ်တရွာလုံးဂုံပြီးမှကိုယောက်ျားအတင်းပြောတာတို့သေးတယ်တချို့ကတရွာလုံးအကြောင်းမပြောဘူးဘယ်သူအကြောင်းစပြောဟုတ်လားအဲ့လိုရှိတယ်ယောက်ျားကလည်းအဖြစ်ပြောမိန်းမကလည်းအတင်းပြောရင်အဲ့ဒါကိုယ့်မိသားစုရဲ့ဂုံသိက္ခာကိုတတ်တာမလုပ်ပါဘူးနော်လုံးလိုက်လို့လုံးတယ်လို့ရှိတာမလို့ကြနဲ့မလို့ကြနဲ့ကိုခင်မယောက်ျားရဲ့ဂုံတိတ်ခါကိုကိုကချီးမွမ်းမှာကိုဇနီးမယားရဲ့ဂုံတိတ်ခါကိုချီးမွမ်းတယ်မလို့ရောမလို့ပါဘူးကိုယောက်ျားဂုံတိတ်ခါကိုချီးမွမ်းရဲ့လားကိုဇနီးမယားရဲ့ဂုံတိတ်ခါကိုချီးမွမ်းရဲ့လားဂုံတိတ်ခါကိုကဲရဲ့အဖြစ်ပြောအတင်းပြောရင်တတ်ပြစ်တာပဲတချို့ခံစရာရှိသည်ခင်မယောက်ျားကဇနီးမယားအတွက်ရောမိသားစုအတွက်ရောဂုံတိတ်ခါပြောင်းလုပ်တာတွေရှိတယ်။ဇနီးမယားကလည်းခင်မွန်းယောက်ျားအတွက်ရောမိသားစုအတွက်ရောဂုံတိတ်ခါပြောင်းလုပ်တာတွေရှိတယ်မလုပ်ပါဘူးတော့အဲ့ဒါတွေ။တယောက်ဂုံတိတ်ခါတွေတယောက်ကမြင့်ပြရတယ်ပြောပြရတယ်။ဟုတ်ပါကွယ်လို့တို့မှာဒီမေတော်ကြီးလည်းတူတူပဲ။ဒကာကြီးနဲ့မတည့်ဘူး။သူတို့တော့အမြဲပြောနေတာဒကာမကြီးကအင်္ဂါသမီးဒကာကြီးကတနေငွေတာမတည့်ဘူးတကဘာမှတော့မဆိုင်တော့တာထားပါဘူးဒီလိုပဲတတိယနေ့အမြဲမတည့်ရလေနောက်ကြတော့မေတော်ကြီးကတို့တော်လုံးတော့ရောက်ပြီးမှမေတော်ကြီးကနေတို့လဲဟောပြောပြီးဆုံးမပြီးတော့ဟုတ်ခမဲတော်ကြီးနဲ့ဆက်ဆံတာအချိန်ပြည့်တော့ဘာရနေတော့ပြောပြီးတယ်တကခမဲတော်ကြီးဒီမှာယူလို့ခေါ်တော့ပါခမဲတော်ကြီးဒီမှာအခုခမဲတော်ကြီးနဲ့အစီပြေသွားပါလားဘလို့လှုပ်လိုက်လို့တော့ဘလို့ဖြစ်သွားလဲရှင်ပြားတဲ့တပည့်တော်နားလဲပါပြီမေတော်ကြီးပြောတဲ့စကားလေးမှတ်တာအရင်တော့သူ့ကိုကိုယောက်ျားဆိုပြီးတော့တပည့်တော်ကအဲ့လိုဆက်ဆံနေတာဟင်အခုကျတော့ဒီမှာကြီးယောက်ျားမဟုတ်ဘူးလားလို့ကိုယ်နဲ့ဒီကြီးကမောကနဲ့ဆက်တယ်တော့ကို့အမေကိုကိုစားတယ်ပေါ့ဒီမှာကြီးတော့အခုကျတော့ကိုယောက်ျားမဟုတ်တော့ဘူးလားမဟုတ်တော့ဘူးဟာဘလို့ဖြစ်သွားတာလို့အရင်တော့ယောက်ျားဆိုရင်နိုင်ကျင်နဲ့တတ်ကျင်နဲ့ပြက်ကျင်နဲ့ပြန်ရန်တွေ့ကျင်တာဗျာအခုကျတော့အဲ့လိုမဟုတ်တော့ဓမ္မယောက်ျားမဟုတ်ဘူးတဲ့သာသမီးတွေရဲ့အဖေဟုတ်လားဟုတ်ပါဗျာယောက်ျားဆိုရင်သူလုံးလေးကင်နေပြောနေတာဟာကိုယ်စိတ်ထဲမှာဂုံသိက္ခာမရှိဘူးလို့ထင်ရင်ဗာလေးတွေးလိုက်သာသမီးတွေရဲ့အဖေကျေးဇူးရှင်အဲ့ဒါနဲ့ပြီးတော့လာတယ်ခမဲတော်ကြီးကလည်းဘလောက်ပဲရန်လုချင်ကိုမိမဆိုကိုရန်လုချင်လေအခုကကိုဇနီးမယားဆိုတာကိုဖျောက်ပြီးတော့သားသမီးတွေရဲ့အမေ
သာသမီးတွေရဲ့ကျေးဇူးရှင်မလားသာသမီးတွေမျက်နှာရှိသေးတယ်လေဟုတ်လားလူဝေဒညင်တော့ဘာလို့ညင်မှာလဲထိသွားလားထိသွားလားနှစ်ခုထိတာလားယင်ပတ်ထိတာလားတဘောပေါက်လားယောက်ျားဆိုရင်ဒန်းသူတတ်ချင်ရတယ်မိန်းမဆိုရင်နိုင်ငံတတ်ချင်ရတယ်ဟေးယောက်ျားလားသားသမီးတွေရဲ့ကျေးဇူးရှင်လားသားသမီးတွေကျေးဇူးရှင်အဖေတို့မြင်လိုက်တာနဲ့သားသမီးတွေရဲ့ကျေးဇူးရှင်အမေတို့မြင်လိုက်တာနဲ့ရံဖြစ်เสียမလို့တော့ဘူးနော်ခုနှစ်မျိုးမှာဟေးလူသားသမားမထားနဲ့တော့မရှိနဲ့တော့နောက်တစ်ယောက်ကြတော့တခိုးနဲ့ဒူတော့ဇနီးမယားဟာရှိလားတခိုးနဲ့တွေ့တော့ဇနီးမယားရဲ့တခိုးနဲ့တွေ့တော့ခင်မွန်းယောက်ျားရဲ့ခင်မွန်းယောက်ျားဒီဘက်ကလည်းတခိုးနဲ့တွေ့တယ်ဆိုလို့မရှိဘူးလားရှိတယ်နော်တချို့အန်ဇေကောင်းလားသူတို့ဘုတ်တိမှာပါစပြီးဒူးဒူးပေါင်းမဲ့အိမ်အောင်ကြငါဆိုတော့အလုံးလေးလုံးအိုးမောင်တထမ်းမဲ့တရွက်နဲ့အိုးအစင်းကိုပြစီဝါရီ3-4နှစ်လောက်နဲ့နေရောစီဝါရီကဖြစ်လာကုံယုံစရာလည်းမလိုပါဘူး၎င်းနေရင်တော့ပတ်စံကဝင်းလာတာကံကောင်းတော့ပစံလေးတွေဝင်လာပစံလေးတွေရလာတဲ့အချိန်ခင်ကြတော့ပစံလေးပေါ်လာလက်ဖြန့်ရွှေသိငွေသိလာတော့လေရှိရှိကအဲ့လိုလူမျိုးတွေရှိပါ့မယ်သူတို့မြန်မာပစံမသုံးဘူးဂျပန်ပစံနဲ့ထိုင်းပစံသုံးတာဂျပန်ပစံပါလေရန်ရန်ဂျပန်ပစံရန်နာရန်မယ်ရန်မယ်ဆိုတော့လေရန်ကျင်တဲ့ရန်လို့မရဘူးဘာလို့ထားမှရမှာအဘတ်ထမရဟုတ်လားအဲ့လိုလားခင်မွေးယောက်ျားကရမ်းလိုက်ဇနီးမယားကအိုးခင်မွေးယောက်ျားကအထိတ်တမပြန်ဘူးမူးယူတောက်စားပြီးမှပြန်လာဩဇနီးမယားလည်းဘာလို့ဆိုနေနေကသူတော်ရမ်းသေးတာငါလည်းရမ်းမယ်ဆိုဟိုလျှော်ပင်သွားဝယ်လိုက်ဒီလျှော်ပင်သွားဝယ်လိုက်ရတဲ့မြအကုန်ဝယ်ပြည့်တယ်ရမ်းတာအဲ့လိုရမ်းတာတော့ဟုတ်တယ်ရမ်းတာကလက်ပြရွှေသိငွေသိကံကျိုးပြီးတော့ရမ်းလာတော့ရမ်းနေတဲ့ရမ်းမွေးရတော့ဘာလို့ရလဲမင်းတို့ကိုရတဲ့ပစံကုံအပ်လားအငြိမ့်သွားပြီဒီကောင်တွေထိုင်းဝေသုံးတယ်ခင်မွေးယောက်ျားကလည်းရန်ဇနီးမယားကလည်းရန်ရန်နိုင်ဖို့ရအတွက်နှစ်ယောက်လုံးမလုပ်ကြသည်ကကြထိုင်းပစံသုံးလိုက်ရန်လိုက်ပတ်လိုက်ပတ်လိုက်ရန်လိုက်ရန်လိုက်ပတ်လိုက်အိုးနှစ်ယောက်လုံးပြိုင်ပြီးတော့ရန်ကျင်နိုင်ရန်ဘတ်ချင်နိုင်ပတ်လာတော့ထိုင်းပစံဂျပန်ပစံ300ကနေပြီးတော့ညီမပစံနဲ့သုံးတော့ဒီမှာပစံပါဒီဘကြက်လာပြီဗောကဲမကြက်ဘူးလားကြက်ကြက်လာပြီဗောရင်းညင်းနေရင်ဘတ်ချင်နေဘတ်တော့ကုံမီလေးပစံအဲ့ကျမဘာပစံတော့ညီမပစံကြက်ဟာအဲ့ဒါအဲ့ဒါပြောမလို့ကောညီမပစံကြက်ကြက်တကြက်နဲ့ကြက်တကြက်ကြားလို့လည်းမကောင်းဘူးအခုဟိုလိုရပြီတဲ့ဆိုင်ကုတ်တွေဘာတွေကင်ပြီးတော့လေတမရာကြီးဆိုပြီးတော့လိုက်နေစေလို့ရှိရအောင်ထွက်ချင်သေးသမရာကြီးတို့မြန်မာပတ်စံကြက်ခုခေါ်ဒီမှာချောင်ခုခေါ်ရေးကြက်ခုခေါ်ရင်ဘယ်လိုခေါ်အရင်တုန်းကတစ်ကြက်နှစ်ကြက်ဆိုလူတွေပါဖြစ်ကုန်အခုတစ်ချောင်းနှစ်ချောင်းသုံးချောင်းမကောင်းဘူးလားကြက်တသိန်းကနေပါလဲချောင်းတသိန်းချောင်းနှစ်သိန်းဟုတ်လားကြက်ဆယ်သိန်းကနေ60သိန်းကြက်သိန်းတရာကနေ6သိန်းတရာ6သိန်းတစ်ထောင်ကိုင်းကြက်ရံကနေပါဖြစ်လာစီးပွား6 6တော့မတူလူတွေတော့6လာတော့ဂိန္ဓုဘုဒ္ဓဂိန္ဓုဝတ္ထုမနုဿာဏံဂိန္ဓုတပရမောတခအပေါင်းအသင်းမိတ်ဆွေတွေထဲမှာဘသူအာကိုရမှာလဲဇနီးမယားအာကိုဘာလို့အာကိုရတာလဲယုံကြည်ရလို့အဲ့ဒီဇနီးမယားခုနှစ်မျိုးခင်မယောက်ျားခုနှစ်မျိုးထဲမှာဒီတခိုးနဲ့တူတယ်ပါတာကဲမြန်မာအခုဂျပန်သုံးနိုင်ထိုင်းသုံးနိုင်နေပဲရောက်လာမြန်မာပတ်စံသုံးနိုင်ကြက်ရောဘောအမလီထိုင်းပတ်စံနဲ့သုံးမရအောင်မြန်မာပတ်စံနဲ့သုံးမရတော့ဂျပန်ပတ်စံနဲ့သုံးမရတော့ဘယ်ရောက်သွားတော့ဆိုအင်္ဂလန်ရောက်ပါဘယ်ရောက်အင်္ဂလန်ကဘာသုံးတာဒီလောက်ကြက်မှာတော့အေကောင်ဘောပေါင်သုံးဘောသုံးဘောရန်တော့ဝယ်ထားတယ်ဗျာဖြစ်တယ်အာ30နဲ့ဝယ်တာတစ်ချက်တောင်မရအောင်ဘာလို့ကောပေါင်ကအ
ခုဂျပန်လားထိုင်းလားအင်္ဂလန်လားဘယ်ရောက်နေကြလဲအင်္ဂလန်ရောက်ဟမ်အင်္ဂလန်ရောက်နေပြီအော်ဘယ်လိုမှထွက်သွားလိုက်ကခုမှလည်းမဝယ်ဘူးလို့မသိပါဘူးကစ်တူတုံးပေါင်လို့ပြီးမလားပြီးပြီဒါပေမဲ့အင်္ဂလန်ကမှပဲအပြီးနေမလားဘယ်ပြန်လာဟောချက်စီပြန်လာဟောအင်္ဂလန်နေပြန်လာဒီလောက်တောင်ပတ်စံကြက်ပေါင်လို့ဟောနောက်ဆုံးမြန်မာပြည်မရောက်တော့ဘယ်မှာဆင်းလိုက်ရတာအိန္ဒိယယူဘီအိန္ဒိယဘာတော့ယူဘီအယူဘီတုံးလာလေဟုတ်လားဟိုတရားနာပရိသတ်အပေါင်းတိတော်ကောင်းတို့ခင်မွန်ယောက်ျားတွေလည်းပါတယ်ဇနီးမယားတွေလည်းပါတယ်အဲ့ဒီခုနှစ်မျိုးထဲမှာကိုယ်ပဲတည်းပါလေကြည်ခင်မယောက်ျားကဇနီးမယားကိုယုံကြည်ပါဇနီးမယားကခင်မယောက်ျားကိုယုံကြည်ပါယုံကြည်မှုလေးကိုအားကိုးပါဟုတ်လားမှန်ပါတယ်နိဗ္ဗာန်ယောက်ျားအကျင့်ကောင်းအနေနဲ့ဒီနေရာမှာပြောလို့ရှိရင်တော့မိမိတို့စိတ်ကလေးဘယ်သူနဲ့တွဲရမှာလဲယုံကြည်တဲ့တရားနဲ့တွဲတဒံဥပနိတယဒါနံဒိဋ္ဌိသီလံရက္ခတိဥပဒရဗမံရောတိတရားတရားရှိမှလူဖြစ်တာတရားတရားရှိမှသီလဆောင်ဖြစ်တယ်တရားတရားရှိမှဥပုပ်ဆောင်သုံးဖြစ်တယ်တရားတရားရှိမှဝေယဝဆလုပ်ဖြစ်တယ်တမထတွေအာထုပ်ဖြစ်တယ်ဇန်နေရတာဝိပဿနာဉာဏ်နဲ့ရတာဘာဝနာအာထုပ်ဖြစ်တယ်မဉ္ဇဉ်ပူဉ္ဇဉ်ရတာမိမိတို့သူတော်ကောင်းတွေမှန်တယ်များကုသိုလ်ရဖို့ရဘယ်သူအားကိုးရမှာလဲတရားတရားအားကိုးရအခုဒီဆုံးလောင်းသိင်းကြီးကရောဘာအားကိုးလို့လူဖြစ်တာလဲချေချောင်လူမယ်ဆိုရင်လည်းဘယ်သူအားကိုးရမှာလဲတရားတရားအားကိုးရင်ကုသိုလ်ဖြစ်ပါသည်ဟုတ်လားမှန်ပါဗျာအဲ့ဒါပဲအဲ့ဒါမိကုန်းဘယ်တော့ခုရှိသွားနှစ်ခုလူတွေနဲ့ဘယ်သူအားကိုးမလဲသာသမီအားကိုးစိတ်ကဘယ်သူအားကိုးမှာလဲနောက်စိတ်ကောင်းအောင်လို့အပေါင်းအသင်းတွေထဲမှာဘယ်သူအားကိုးမလဲခင်မောယောက်ျားဇနီးမယားကိုအားကိုးယုံကြည်တတ်တဲ့သူကိုအားကိုးကိုယ်စိတ်ကလေးကဘယ်သူနဲ့ပေါင်းမလဲယုံကြည်တတ်တဲ့တရားနဲ့ပေါင်းဟုတ်လားကိတုဝတ္ထုမနုဿာဏကိတုတပရမောတခာကိတုဘုဒ္ဓံဥပ္ပါဇီဝံတိရေပါဏပထဝိတိတံမြေပြင်မှပြည်နေကြတဲ့တက်ရှိဆိုတဲ့တတဝံအမျိုးစုံတွေရောတက်ပင်တွေရောကြီးပွားတုတ်တဲ့အောင်မြင်မှုဘုသူအာကိုမှလည်းနံပါတ်3လေးကိုဘုရားရှင်ကိုယ်တော်မြတ်ကြီးကဖြေတော်မူပါပြီးဝုတ်တိဘုဒ္ဓံဥပ္ပါဇီဝံတိရေပါဏပထဝိတိတံမိုးရေကိုအာကိုဘုသူအာကိုမိုးရေပါတပင်းနေတဲ့ဘယ်သူရှိမှရှင်ပါလေလူတွေနဲ့ဘယ်သူရှိမှရချောင်းရည်မြောင်းရည်ကံရည်အဝီစီတွေရဲ့အကုန်လုံးဟာမိုးရည်နဲ့ဆိုင်တာဟုတ်လားမှန်ပါဗျာမိုးရည်အကုန်မှအသက်ရှင်ရမှာလေဧဝံတကပမပုံမီထိုနည်းအလူသာလည်းရင်မိမိတို့တို့တွေပညာဒီဟူသောမိုးရည်လေးကိုအားကိုးပါဘာမှကိုရမယ်ပညာတည်းမတော်ဘိုးကြီးပညာတည်းမတော်မိမိရှင်သင်ကြီးထွားခြင်းနဲ့ဆိုရင်သူလဲကိုလိုလူကိုလဲသူလိုလူသူကြတော့အညွတ်တူလူတက်တယ်ကိုကြတော့ဘာလို့မတက်ရလဲပညာဉာဏ်လိုတာပေါ့သူကြတော့အလူလူမတက်ဘူးကိုကြတော့တလူလူတက်နေတယ်ဘာလို့ပညာဉာဏ်ရှိလို့ပေါ့တကယ်တမ်းကြတော့ဝိပဿနာဉာဏ်ကုသိုလ်ဆိုတာဉာဏ်မရှိဟိုဉာဏ်ကင်းတဲ့ကုသိုလ်ကနေဉာဏ်ရှိတဲ့ကုသိုလ်ဖြစ်အောင်လုပ်ရတယ်ဉာဏ်ရှိတဲ့ကုသိုလ်ကလည်းပဲအိုးကမ္မဝဆရာကုသိုလ်ဉာဏ်တွေကနေပြီးတော့အထင်ဉာဏ်နဲ့ဩအပ္ပနာရောဘတို့ဇန်နဲ့ပတ်သက်တဲ့ဉာဏ်နဲ့ဩဝိပဿနာနဲ့ပတ်သက်တဲ့ဉာဏ်နဲ့နောက်ဆုံးမဉ္ဇဉ်ပူဇဏ်လို့ခေါ်ကြတဲ့မစိတ်ဖို့သိမ့်မှာဉာဏ်မပါဘူးလားပါပါပါဘုရားအရိယမဉ္ဇဉ်ပူဇဏ်ရမတာလေးပုထုဇဏောဥမ္မာတကောဆိုတာလွတ်တာတကယ်တည်းဘုရားရှင်ကိုယ်တော်မြတ်ဒီကိုရတဲ့လေးတင်ချင်းနဲ့ကဘာတသိမ့်ပါရမီဖြည့်ခဲ့စဉ်တော့ငါဩအလုံးစုံဘဝဒီမှာတည်ခဲ့တာတော်တော်ချင်းဒီတိုင်းတည်နေနောက်ဆုံးသိတ္တမင်းသားဘုရားမှာသူ့ဟိုသူနာသူဒီယဟန်မတွေ့နဲ့တွေ့တာ။သူ့ဒီသူ့အိုအိုရာရှိမအိုရာရှိလဲ။နိဗ္ဗာန်မှာအိုဦးမလား။ဟုတ်ပါဘူး။နာရာရှိ။နာရာ။မနာရာရှိလဲ။သေရာရှိ။သေရာ။ကဲနိဗ္ဗာန်မှာကသေရာရှိဦးမလား။ရှိပါဘူး။အဲ့ဒါမအိုမနာမသိအမျက်နဲ့ရမျက်နိဗ္ဗာန်ကိုရောက်ချင်ရင်အိုးယဟန်ကိုမြင်တော့မှအော်ယဟန်ရဲ့ခြင်းနဲ့ကြိုးကုန်တဲ့တရားအထောနိဗ္ဗာန်ဆိုတာဘဝပါရမီဖြည့်စင်တော့အလောင်းတော်ဘဝတိုင်းဘဝတိုင်းမှာအဲအမောင်ရှိရင်အလင်းရှိတယ်အမဲရှိရင်အဖြူရှိတယ်အိုရဏနာသိရာရှိရင်မအိုမနာမမတည်တဲ့နိဗ္ဗာန်ဆိုတာရှိတယ်လို့ဘုရားအလောင်းတော်မတည်ဘူးလားသိလားနိဗ္ဗာန်ရှိတယ်လို့သိတယ်ဒါပေမဲ့နိဗ္ဗာန်ရောက်ချောင်းအကျင့်တော့မတည်ခဲ့သေးဘူးမပြည့်စုံခဲ့သေးဘူး
နောက်ဆုံးသိတတ်တဲ့မင်းသားဘဝမှာတော့နိဗ္ဗာန်ရှိတာသိတယ်လို့ဆိုပြီးမဲ့လို့ဖယံမဖြစ်သေးတာဒီကျင့်နဲ့ကျင့်စဉ်တနည်းပြောမှာဆိုရင်နိဗ္ဗာန်အဖြစ်ရအောင်တွတ်တဲ့မဲ့ပိရှိပါတွတ်နည်းမတည်သေးတာတော့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မနာတမ္မာအာဇီဝတမ္မာဝါယမတမ္မာတတိတမ္မာတမာတိမဲ့ကိဘဏပါအဲ့ဒီရှိပါသင်္ချာလို့ပြောရင်မဲ့ကိရှိပါဆိုရင်အဲမဲ့ကိရှိပါကတွတ်နည်းနိဗ္ဗာန်ကအဖြစ်ဟုတ်လားမဲ့ရှင်မလားတွေ့နေနိဗ္ဗာန်ကအပြင်ရကြင်ပါလို့မတွေ့နေတွေ့ပေါ့ကျင့်ညာဘောတမန်လေးတိတမန်တကဘတမန်ဝါစာတမန်ကမနာတမန်အာဇီဝတမန်ဝါယမတမန်တတိတမန်တမာတိဒီအကျင့်တရားတွေပဲကျင့်ညာပေါ့ဒီစိတ်သက်တွေမွေးကြပေါ့ဒါမှပုထုဇဉ်ဘဝကနေလွတ်ပြီးအရိယဖြစ်မှာကိုပုထုဇဏောမတည်လားပုထုဇဏောအုံမတကောပုထုဇဏောပုထုဇဉ်ဆိုတာဒီအုံမတကောရစနာအယူတွေရဲ့တော့မပြောအိပ်ပခိုင်ပြောပါသူတို့ပြောလိုက်ပြောတာအယူတွေဆိုပြောပြအယူရမလို့ဘယ်လိုစိတ်မကောင်းတဲ့သူတို့လို့ပြောမှလဲငါစိတ်မနှံ့တဲ့လူဘယ်လိုလဲစိတ်ဝေဒနာတယ်လို့ရှင်ဝင်ကြီးတယောက်ကစိတ်ဝေဒနာတယ်ကိုကုပေးတယ်အထူးကုဆရာဝန်ကြီးသူစီရမှာကိုလူနာတွေအများကြီးပဲစီရမှာသူတောင်ကြတဲ့ဆေးလေသူတို့ကြတဲ့အဲ့ဒီတည်းမှာဘွေးရတဲ့ကလေးတွေပညာတတ်တွေပေါ်နေ၃ယောက်ပါလာတာ၃ယောက်ပါတော့ဆေးတွေတိုက်တယ်၆လပေါ်နေဆေးတိုက်တယ်မနေ့ကတော့ညတလို့ဆေးတွေလည်းပုံမှန်တိုက်တယ်ဝန်ထမ်းတွေတိုက်ခိုင်းတာဒါပေမဲ့တချို့အရှာအောက်ထည့်ပြီးရေတော့ပြီးတော့မှထွေးပြစ်တာတွေရှိတယ်အဲသူကဆေးဝန်နာဖြစ်နေတဲ့သင်္ချာဝါဒနာပါလားသင်္ချာဝါဒနာပါတော့အဲလူနာတွေပြန်သွားရင်သင်္ချာလေးတင်ပေးတာလူနာတွေပြန်သွားရင်စိတ်ပုံမှန်ဖြစ်လားမဖြစ်လားသင်္ချာလေးတွေ့ခိုင်းတာတွေ့ခိုင်းတဲ့သူကြိုက်တဲ့အဖြေရမယ်ဆိုအေးပြန်ရတော့ဆိုအဲ့လိုပြန်လို့သင်္နာဘောအဲ့ဒီကလေးသုံးရောက်တယ်ပညာတလေးတွေဆိုတော့သင်္နာဘောတင်းနေ3 4 6 9 10ပြန်ဆိုခိုင်းရတယ်အင်္ဂလိပ်လိုဆိုခိုင်းရတယ်မြန်မာလိုဆိုခိုင်းရတယ်သင်္နာဘောဟိုတင်းနဲ့နဲ့နဲ့ပေါင်းသုံးခဲ့အဲ့ဒါတွေပဲပြန်တင်ရတာဒီနေ့ဒီပေါင်းနေ့နေ့နဲ့နေ့ပေါင်း၄၄နဲ့၄ပေါင်း၈နဲ့၈ပေါင်း၁၆ဆက်ဆက်ဆက်ပေါင်း၃၂နဲ့၃၂နဲ့ပေါင်း၆၄တည်းက၉နှုတ်ငါတို့လည်းအဲ့လိုတို့လည်းအဲ့လိုပြန်တင်ရမလို့ကြအပေါင်းနဲ့တင်တဲ့အနှုတ်နဲ့တင်အပေါင်းအနှုတ်တင်ပြီးပြန်တော့အမြောက်စားတင်ပြန်ရောအမြောက်စားကြတော့အမြောက်ဆိုတာငါမလားနဲ့နဲ့ဒီလေးနှစ်သုံးလီ6မရှိတတ်ရှိလားနှစ်သုံးလီ6ဆိုတာဟေးနှစ်သုံးကပေါင်းရင်ပေါင်းမပေါင်းရင်သုံးနှခါပေါင်းထားတာအဲ့လိုတွေပါတင်တာတင်တာလို့တော်တော်လေးတင်ချာအကျွမ်းကျင်ပါပြီ6လတော့ဆိုတော့အဲ3ယောက်ပြန်မင်းနေတော့ယောက်ဒါမင်းတို့ဆီခဏနောက်ဆုံးနော်မင်းတို့တင်ချာမေးကြည့်တော့အဖြေတင်ချာမေးကြည့်တော့ငါစိတ်ကြိုက်ဖြစ်ပြီဆိုပြန်တော့နောက်လာစရာမလိုတော့မင်းတို့ကောင်းစိတ်ဝေဒနာတယ်ခဏရောက်တော့မင်းတို့အဒီရရရတော့ပါစီအောင်အာငါကိုလီ45ဆိုရင်ငါကိုကပေါင်းရင်ပေါင်းမပေါင်းရင်ကိုငါကပေါင်းပေါ့အေးလားဆိုမင်းတို့မေးမကွာမေးတာတုံးရောက်ဘယ်နှယောက်လဲပရမတ်လူကိုမေးလိုက်တယ်ကဲတုံးလေးနေဘယ်လောက်လဲပြောကွာလို့မေးတာအလီမေးတာတုံးလေးနေဘယ်လောက်လဲပြောကွာမေးတော့ဘယ်လောက်ဖြစ်တယ်126ပဲတုံးလေးနေဘယ်လောက်အခုဖြေတာဘလား324 126လို့ဟာဒီကောင်းတော့ပြန်လွတ်လို့မဖြစ်သေးဘူးဗောစိတ်ပြတ်သွားမင်းတို့ဒီနောက်တင်နေရတာနေဟုတ်တယ်ဆရာ126 324 126မဲ့သူရွတ်တော်ရသေးတယ်ဒါနဲ့ခလျံမောင်မေးတာကဲဘလောက်လဲပြော့324ဆိုဟာဆရာတင်ထိုင်းပြော့กว่าမင်း324ကြာတာပရိသေက324 126နဲ့324ကြာတာပရိနဲ့ဘယ်ဟာနီးစပ်ဟမ်အော်တရားနဲ့ဆက်ချောက်ကနေစက်တယ်ကြိုက်ကြည့်ပါဦးဒီမလေးစိတ်ပြေသွားပြီဆရာတော်ပါကြီးနောက်တစ်ယောက်လည်းမမေးချင်တော့အဆရာကျွန်တော်မေးလေတဲ့ကြိုက်နောက်တစ်ယောက်ပါမေးကျွန်တော်ရဟာမင်းဟောကပြုတ်ပါမင်း3လေးလေးက3လေးလေးဆက်နှစ်3လေးလေးအဆရာဝင်ရအဲ့ကြမင်းနဲ့ဂျီနဲ့တော့တော်သေးပရမတ်ကြောက်လား3လေးလေး126ဒုတိယလူက3လေးလေးတတိယလူက3လေးလေးဒီလူတွေပဲနေပါ
တရား26ရက်ပါရဏကြာတာပရိသေရက်ပါရဏ12ရက်ပါရဏ3လေးဒီပဲရက်ပါရဏကဒီလူတွေတွေ့ပြန်တယ်မှာ3လေးဒီဘယ်လောက်လဲဒါမြေတရား26ရက်မပါဘူးပေါ့ကြာတာပရိသေရက်လည်းပဲရက်ပါဟဲ့တော့ပါသေးတယ်တော့တော့အဲ့လိုဆိုပါဦးဟဲ့တနာဟိဂျောင်းနေပြီဆက်ဟောလို့ရအောင်လားရတယ်နော်ငါမင်းတော့နော်ရပါတယ်ဗျာဒီလူတွေ3လေးဒီဘယ်လောက်လဲဆောင်းရတော့ကြာဒီကောင်တော့ပြန်လို့မှာပေါ့ခဲ့ပြောပါသုံးလေးနေမယ့်ဘလို့တွက်တော့ကွာဆိုသူသိချင်တာကအမလေးသုံးလေးကပေါင်းတယ်လို့လေးသုံးကပေါင်းတယ်လို့ဒီလိုတွေသိချင်တာပေါ့ကဲသုံးလေးနေဆက်နေရအောင်ဘလို့တွက်ဟာဆရာလေးအပြေထွက်နေဘာပြောစရာလိုလို့ဆရာမဟုတ်ဘူးသုံးလေးနေမယ့်ဘလို့တွက်တော့ဆရာသင်ပြထားတဲ့အတိုင်းတွက်တာပေါ့ကဲတွက်ဆက်ကွာသုံးလေးနေဘလို့ဆရာသုံးလေးနေသူပြောတဲ့126တဲကသူပြောတဲ့ကြာတာလေးလှုပ်လိုက်ဆက်နေပေါ့လားဒီလူတွေ126လာကြာတာပရိလာ7နှစ်လား7နှစ်ဒီပေါ့ဩ7နှစ်ကတိတ်ဒီ126တဲ့ကဘာနေသားတော့ဘာရဘာနေသားတော့တနင်္ဂနွေတနင်္လာအင်္ဂါဘုဒ္ဓဟူကြာတာပရိဆိုတော့ဟာဟုတ်ပြီဒါ126ထဲကကြာတာပရိနှုတ်တာက7နှစ်ဆိုရင်သူဆိုရင်7ခုဖြစ်မှာโอติยานาปริตตบองตุรองกงโนยีกาโมกาโฟเดลิชิโดดาญานเนซินซาบาอภิมมันละมันละตองลีดิอภิมมันละมันละดาเมหอบละบามาดิเรฮะโลกาจีโกญานเนจีไนซัมมาอภิมันยุงเนมะปิบาบามันยะมาดูพุทธบาตาဝင်ตุรองซินဖြစ်ရတာအရသာရှိလိုက်တာတချို့လူတော့အဖြေရနေပါသည်လူဘလို့တွေ့ရမှမသိတဲ့လူတွေတပုံကြီးဟုတ်လားလူဖြစ်တယ်လူဖြစ်တယ်ဆိုတာကုသိုလ်မလုပ်ဘဲနဲ့ဖြစ်မလားဖြစ်ပါဘူးကုသိုလ်တာလုပ်ကြလုပ်ကြလူဖြစ်တယ်နတ်ဖြစ်တယ်မြမဖြစ်တယ်အဲ့ဒါတွေ့နည်းပဲတချို့တွေ့နည်းမသိဘူးနော်ရှင်းလားခုပြောတာရှင်းလားရှင်းပါပါဗျာတချို့လူသာဖြစ်နေတယ်တွင်နီးမသိတော့126ထဲကတနင်္ဂနွေပါနှုတ်တယ်တဘောကလည်းခုပြောတာတဘောပေါက်လားစီးပွားဥစ္စာရာထူးကုန်သိနေမချမ်းသာဘူးလားချမ်းသာတာဘယ်သူကပေးတာဒါနာပေးတာတို့ဘုရားဘာသာဝင်မလို့သိရတာပေါ့ဒါနာတွင်နီးသာတွင်ဆန်းမှာဘာလုပ်မဲ့ချမ်းသာမင်းဟုတ်လားအဖြေရဖို့အရေးကြီးတာလားတွင်နီးမှန်ဖို့အရေးကြီးတာလားတွင်နီးမှန်ရင်အဖြေထွက်တော့ပဲဟုတ်လားအခုအပြင်းအထန်ထွက်တယ်တွေ့နေမှနေတယ်နော်တချို့ချမ်းသာလိုက်တာကြီးကြီးတဲ့ဒါနမပါဘဲနဲ့အရင်ဘဝတော့ပါခဲ့တာပေါ့ဒီဘဝမှာဒါနမလုပ်ခင်းနဲ့ချမ်းသာနေတဲ့သူတွေကဘလို့ချမ်းသာတာလဲဆိုရင်126တဲကကြာတာပရိလှုပ်လို့ချမ်းသာနေတာတွေများကြီးဘာလို့ဒီလိုခုမှတဘောပေါက်တာလဲချမ်းသာခြင်းရဒါနတွေပြုကြပါတွင်ဤအမှန်ကျမ်းမာခြင်းသီလတွေစောင့်နေကြပါအဲ့ဒါတွင်ဤအမှန်တို့ချုပ်ကိုကျမ်းမာခြင်းနဲ့ဆိုပြီးတော့126တဲ့ကျာသာပရိလုံနေတဲ့လူတွေရှိတယ်ဟုတ်လားဘုရင်ရင်သွားတာပါဟမ်တဘောပေါင်လားဘာလို့ဆုံးဆောင်ရတာတွင်ဤဟုတ်လားဟုတ်ရင်ဆုံးလောင်းရတယ်ဆုံးလောင်းရင်လည်းဟောဆရာတော်တန်ခါတော်တွေကိုဖူမြင်ရတယ်တရဏဂုံတိလာတွေဆောက်တည်ရတယ်ကုသိုလ်မျိုးစုံလောက်ရတယ်လူဖြစ်ဖို့တွယ်နည်းချမ်းသာဖို့တွယ်နည်းကျမ်းမာဖို့တွယ်နည်းစိတ်ကြည်ဖို့တွယ်နည်းဉာဏ်ကောင်းဖို့တွယ်နည်းကောင်းကျိုးချမ်းသာတွေရမယ်အဖြေကိုဆုံးလောင်းနေဆိုတာဘာလို့လဲတွယ်နည်းမှန်မှန်နဲ့တွယ်နေတာအဲ့ဒါဝန်တာကိုပြောချင်တာအာကိုမရစီတဲ့လူထဲမှာဘသူအာကိုမဲသာသမီအာကိုအပေါင်းဒီနေမှာဘသူအာကိုမဲယုံကြည်ရတဲ့သူအာကိုဟုတ်လားမိမိတို့တလောကလုံးမှာကြီးပွားတိုးတက်အောင်ဘသူအာကိုမဲပညာဉာဏ်ကိုအာကိုတဲ့ပညာဉာဏ်အာကိုပြီးတော့ဘုရားတပည့်တော်တို့ဝါရင်းဝါပါဆုံးလောင်းပါတယ်ဘုရားတနည်းပြောပါဆိုလူဖြစ်ဖို့ကုသိုလ်ပြုပါတယ်ဘုရားချမ်းသာဖို့ဒါနပြုပါတယ်ဘုရားကျမ်းမာဖို့သီလဆောက်ပြီးပါတယ်ဘုရားစိတ်ကြည်ဖို့သမထအာထုပ်ပါတယ်ဗျာဉာဏ်ကောင်းဖို့ဝိပဿနာအာထုပ်ပါတယ်ဗျာချွေရံပရိသတ်များဖို့အိုးအစွန်ကျဲပြီးကန်းပြီးတော့ဝေယဝဆကြီးလုတ်ပါတယ်ဗျာလို့ပြောရင်တွက်နည်းမမှန်ဘူးလားမှန်လားအရေးကြီးတာအဖြေထွက်ရုံနဲ့ပြီးမလားမှန်ပါဘူးဗျာအလိုရပါလေတို့ဗုဒ္ဓဘာသာဝင်တွေတွက်နည်းမှန်လို့အဖြေမှန်တာကိုသိပြီးတော့
တို့တွေဆုံးလောင်းနေတာဒီဘွားတွေဝါပါဆုံးလောင်းတာဒီအော်တွေ့နေမှန်နေတာတရားပွဲကြီးကျင်းပတာဒီတွေ့နေမှန်နေတာလို့ကိုလောက်တာကိုဝန်တာပါတချို့လူသာဖြစ်တယ်လူဘာလို့ဖြစ်မှန်းအဲ့ထဲမပါကြနိုင်တော့သုံးလေးနေတော့လေဆက်နေဘလို့တွေ့တယ်ဘယ်နဲ့တရား26ရဲ့အကြတာပြိမနှုံနေတော့လေအာ3 4ကပေါင်းရင်ပေါင်းမပေါင်းရင်4 3ကပေါင်းမဲ့ကင်ရှင်မအကျင့်တရားကျင့်လို့ရှိရင်နိဗ္ဗာန်မရောက်ဘူးလားမှန်ပါဗျာအဖြေတွက်နည်းမှန်ရင်အဖြေလဲမှန်ပါလေတဲ့အာကိုဘရစေဆိုတာအဲ့ဒါပဲမိမိတို့အတိဉာဏ်ကိုအာကိုတွက်နည်းမှန်ကြပါစေသာသမီနောင်တော်သားကိုအာကိုဝရိယကိုအာကိုကြပါစေယုံကြည်တတ်တဲ့သူကိုအာကိုတရားတရားကိုအာကိုပါစေအဲ့ဒါဆိုရင်တဆင့်တဲ့တဆင့်မြင့်တဲ့မြင့်ပြီးတော့ជីវတို့တဲ့အောင်မြင်ကုသိုလ်တွေပြုကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးနိဗ္ဗာန်တိုင်ထိစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း